그래서 땡땡 사리 사라이 자매 너 디니에 땡땡 사리고 땡땡 리 사라이 자바메 만약 고위모 와 사그랭리 셰타레 컴퓨터 컴포넌트 소래 슬라이드 리고 뚜야 바라 셴 네, 맞아요. 어 만약에 아 티디 베디 비도아 캐 비로 소이 디 티오리 레가 타이퍼스 컴퓨터스 방센 에티고 비도아 캐 비 에디 타이퍼 컴퓨터스 레 강센 마 자마디 바리고 메이셋 베케 롱 소래 카자인 PC 컴퓨터 루 소래 데스크톱 고 메이셋 베케레 Now laptops and notebook computer အကြောင်းမင်းဆက်ပေးခဲ့တယ်။နောက်ပြီးသွားတဲ့အခါမှာ workstation, now mini computers and ပြီးသွားတော့ super computer တော့ဒီလိုကွန်ပျူတာမျိုးစားလေးတွေကို type of computer ဆိုရဲခေါင်းစဉ် computer component ဆိုရဲခေါင်းစဉ်ကိုသွားချင်တာဖြစ်ပါတယ်ရှင်။အဲ့တော့ computer component computer တစ်လုံးမှာမဖြစ်မနေအဓိကပါဝင်ရမယ့်အစိတ်အပိုင်းတွေအကြောင်းကိုပြောပြချင်တာဖြစ်ပါတယ်။အဲ့တော့ computer တစ်လုံးမှာမဖြစ်မနေပါဝင်ရတဲ့ computer လို့ပြောလိုက်ပြီးဆိုတာနဲ့မဖြစ်မနေသိရမယ့်သူတို့မှာပါဝင်တဲ့ component တွေကဓာတ်ရီဖြစ်မလို့ဆိုတဲ့အခါကျရင်အားလုံးတည်ထားပြီးသားဖြစ်လိမ့်မယ် monitor ရှိမယ် and keyboard ရှိမယ် now mouse ရှိမယ် now system unit လို့ဆိုတဲ့ CPU ပေါ့နော်ဒါလေးကတော့ဒီအစိတ်အပိုင်းလေးခုကတော့ဒါမဖြစ်မနေပါဝင်ရမယ် component တွေပဲဖြစ်ပါတယ်ဒါ desktop computer တစ်လုံးမှာဆိုလို့ရှိရင်မဖြစ်မနေပါဝင်ရမယ် component တွေပေါ့ကျွန်တော်တို့ laptop computer တို့ notebook computer တို့ကြတော့ monitor ဆိုလို့ရှိရင်တော့ဒါ portable ဖြစ်သွားပြီဆိုတဲ့အခါကျတော့အဖုံးလေးလိုက်လိုက်တာနဲ့ဒါ display screen ကိုမြင်ရမယ်နောက်သူ့ရဲ့ CPU လို့ဆိုတဲ့ system unit ဒီ keyboard တင်ထားတဲ့လက်ကွက်ရဲ့အောက်မှာပဲနဲ့တိတ်ငယ်ပါလွှာတဲ့အစိတ်အပိုင်းအနေနဲ့ပဲရှိတာပေါ့နော်ဒီပြီးသွားတဲ့အခါမှာ mouse ရှိမယ် mouse ကကြတော့ computer တစ်လုံး laptop computer တစ်လုံးမှာဆိုလို့ရှိလို့ရှိရင်ဒါဒီ laptop computer တစ်လုံးမှာဆိုလို့ရှိလို့ရှိရင်ဒီ display screen ဒီ monitor ဖြစ်မယ်ဟုတ်ပြီနော် keyboard ကတော့ဟောဒီမှာအားလုံးမြင်နေရတဲ့ keypad အနေနဲ့ရှိနေလိမ့်မယ်ဒီနေရာမှာ keyboard ရှိမယ်နောက်တစ်ခုကအဲ့ဒီ keyboard ရဲ့ရှေ့ဘက်မှာဒီနားလေးမှာလေဗာလေးရှိတဲ့တုံးဆိုတဲ့ခါကျရင်၄ထောင်အကွက်လေးရှိလိမ့်ပါမယ်ဒီနားလေးမှာအဲ့ဒါဒီ mouse pad ပဲဖြစ်ပါတယ်ဟုတ်ပြီနော် mouse ကို pointer ရွှေ့ချင်နေဆိုရင်ဒီကနေရွှေ့တယ်ဒီ keypad လေးက mouse pad လေးကနေရွှေ့တာဖြစ်တယ်ပြီးတော့အဲ့မှာ click နှိပ်လို့ရတယ် right click နှိပ်လို့ရတယ် mouse နဲ့ပတ်သက်ပြီးတော့အသုံးပြုပုံအားလုံးဒီ keypad လေးကနေ mouse pad လေးကနေသွားတာဖြစ်တယ်ဒါဒီ keyboard and system unit ကကြတော့ဟောဒီသေးငယ်ပါလွှာတယ်ဒီ computer ရဲ့အတွင်းမှာအင်းထဲမှာပဲ component သေးသေးလေးတွေအနေနဲ့ပါဖြစ်သွားမှာတော့ဆိုရင်ပါဝင်သွားမှာဖြစ်တယ်ပေါ့ဒါဆိုရင် computer တစ်လုံးရဲ့ component တွေအနေနဲ့မဖြစ်မနေပါဝင်ရမယ့် component တွေအနေနဲ့ဆိုရင် monitor ရှိမယ် and keyboard ရှိမယ်ပြီးသွားတဲ့အခါမှာ mouse ရှိမယ် now system unit လို့ဆိုရဲဒါ computer တစ်လုံးလုံးဆောင်နိုင်ဖို့ရအတွက် hardware device တွေအကုန်လုံးဒီထဲမှာရှိတယ်ပေါ့ဒါဒီ laptop computer ပြောတာ desktop computer တစ်လုံးလို့ပြောလိုက်ပြီးဟေးဆိုရင်လည်းမဖြစ်မနေပါဝင်ရမယ့် component တွေအနေနဲ့ဒီဟုတ်ပြီနော်ကျွန်တော်တို့ LCD computer လို့ဆို LCD monitor လို့ဆိုရဲမယ်ပြီးတော့ system unit ဘုံကြီးပါပဲရှိပါလိမ့်မယ်နော်။နောက်တော့ component นี่အနေနဲ့ dress up ပြီးချိတ်ဆက်ပြီးအသုံးပြုရတဲ့ component นี่အနေနဲ့ဆိုလို့ရှိရင်တော့ built-in ထွက်တဲ့အသံကတိုးနေတဲ့ဟေးဆိုရင်မလို့တွေ external speaker လေးတွေဝယ်ပြီးတော့ချိတ်ပြီးတော့သုံးမယ်။စာရွက်စာရွက်တွေထုတ်ချင်တဲ့ဟေးဆိုရင် printer ရှိမယ်ပေါ့။နောက်တစ်ခုက microphone လို့ဆိုရဲ speaker ပေါ့ဟုတ်ပြီနော်။သူရဲ့ built-in speaker built-in microphone ကိုမသုံးချင်ဘူးဆိုရင်သုံးရတာအဆင်မပြေဘူးဆိုလို့ရှိရင်ဒါ microphone ပေါ့ကိုယ့်ဘာသာကို microphone ဝယ်ဒီတစ်ခုမှာရှိတဲ့ရှိရမယ့် components တွေကိုပြောပြလိုက်တာဖြစ်ပါတယ်။အားလုံးနဲ့တည်ထားပြီးသားပဲဖြစ်ပါလိမ့်မယ်နော်။ဒါဆိုရင်ဒါဒီ computer တစ်လုံးရဲ့ components တွေအကြောင်းကိုပြောပြသွားတာဖြစ်ပါတယ်ရှင်။ဒါဆိုရင်နောက် next slide ပို့သွားရအောင်။အဲ့တော့အခုအဲ့ဒီ component တွေထဲကဗာလေးအကြောင်းကိုပြောပြချင်တာတော့ဆိုတဲ့အခါကြားလို့ရှိရင်အဲဟို system unit ပေါ့ဟုတ်ပြီနော်ဒီ system ပုံကြီးထဲမှာရှိနေတဲ့ desktop computer ပဲဖြစ်ပါစေ laptop computer ပဲဖြစ်ပါစေဟာဒီ system ပုံကြီးထဲမှာရှိနေတဲ့ဟုတ်ပြီနော် computer တစ်လုံးအလုံးဆောင်နိုင်ဖို့ရအတွက်တွဲဆက်ပါဝင်ရတဲ့ hardware device တွေဒီအတွင်းထဲမှာရှိနေတဲ့ hardware device အနည်းငယ်ကိုပြောပြချင်တာဖြစ်ပါတယ်ဟုတ်ပြီနော် hardware device အနည်းငယ်ကိုပြောပြမယ်ဒါဆိုရင်အဲ့ဒီမှာ hardware ဆိုတဲ့အကြောင်းကိုတွေ့ရပါလိမ့်မယ်ရှင်
hardware. Adoh computer sura di shin ma de ga pyo khe de computer sura hardware device de ne software ne paung sat tha da di computer be hobi no da so yin hardware sura ba ko pyo de le hardware represent the physical component of a computer physical component ni ba be hobi no a the thong the a ni ne pya lo ya de no That is so ပြီးတော့ the component that can be seen and touch လို့ပြောတယ်မြင်လို့လည်းရတယ် touch ကင်တွေထိတွေ့လို့လည်းရတယ် physical component တွေကိုဘာလို့ပြောတာတော့ဆိုရင် hardware လို့ပြောတာဖြစ်ပါတယ်ဟုတ်ပြီเนาะ example အနေနဲ့ဆိုလို့ရှိရင် input device တွေ input ပေးလို့ရတဲ့ device တွေအနေနဲ့ဘာတွေရှိမလို့ keyboard ရှိမယ် mouse ရှိမယ် and another device ဆိုရင်တော့ scanner ပေါ့ဟုတ်ပြီเนาะ scanner ရှိမယ်အဲ့ဒါတွေအကုန်လုံးဒီ input device တွေဖြစ်ပါတယ်နောက်တစ်ခုကကြတော့ output device output device ဆိုရင်ဘာတွေပါဝင်လာမလို့ဆိုရင် printer ရှိမယ် display အနေနဲ့ပြန်ပြရတဲ့ monitor ရှိမယ်စသည်အားဖြင့်ပေါ့ဟုတ်ပြီနော်ဒါတွေဒီ output device တွေဖြစ်ပါတယ်နောက်တစ်ခုကကြတော့ secondary storage device ကိုပြောတာဖြစ်ပါတယ် data အချက်အလက်တွေ information တွေကိုတင်ထားနိုင်တယ် data အချက်အလက်ဆိုတာကမိမိတို့ရဲ့ exercise ပြုလုပ်တဲ့ exercise file တွေလည်းဖြစ်ကောင်းဖြစ်နိုင်တယ် image file တွေလည်းဖြစ်နိုင်တယ် and video file တွေ audio file တွေစသည်အားဖြင့်ပေါ့မိမိအတွက်လိုအပ်တဲ့ data အချက်အလက်တွေကိုတင်စီထားဖို့ရာအတွက် storage device ရှိပါတယ်ဥပမာအနေနဲ့ storage အဲ့ဒီ storage device ကဘာတွေဖြစ်မလို့ဆိုရင် computer ထဲမှာဆိုရင် hard disk ရှိမယ် and etc အနေနဲ့ဘာတွေရှိလာလို့ဆို CD တို့ DVD တို့ခုနောက်ပိုင်းဆိုလို့ရှိရင်တော့ memory stick တို့ဟုတ်ပြီနော် flash memory တို့စသည်အားဖြင့်ဒီလိုမျိုးခေါ်တယ်အဲ့ဒါတွေအကောင်လုံးနေ secondary storage device တွေဖြစ်ပါတယ်မိမိတို့ရဲ့ data အချက်အလက်တွေကိုတင်စီထားနိုင်ဖို့ရာ permanently အနေနဲ့တင်စီထားနိုင်ဖို့ရာအတွက်ဖြစ်တယ်နော်ဒါက storage device တွေအကြောင်းပြောပြတာနောက်တစ်ခုကကြတော့ internet component internet component ညအနေနဲ့ကဘာတွေဖြစ်လာမလို့ဆိုရင်အတွင်းထဲမှာ system unit ပုံထဲမှာဘာတွေပါလာမလို့ဆိုရင် CPU လို့ဆိုရဲ central processing unit ရှိမယ် and motherboard ရှိမယ် RAM ရှိမယ်ဒါတွေအားလုံးဒီ internet component system unit အတွင်းထဲမှာရှိနေတာပေါ့နော် hard disk ကလည်းတကယ်တော့ဟို hard disk လို့ပြောလိုက်ပြီးဆိုရင် internal လည်းရှိမယ် external လည်းရှိမယ်ပေါ့ system unit ထဲမှာထည့်ထားရင်တော့ဒါ internal ပေါ့ okay ကျွန်တော်တို့တွေဒီတခါတည်းဟန်မှာဟိုကိုယ့်ရဲ့ computer hard disk ကမလုံလောက်တော့ဘူးပြည့်တော့မယ်ဟေးဆိုexternal hard disk တွေဝယ်ပြီးတော့ပြောင်းရွှေ့ပြီးတော့ data တင်စီကြရတယ်အဲ့တော့ hard disk တွေလည်းပဲ storage device မှာ internet အနေနဲ့လည်းရှိနိုင်တယ်ပေါ့ဒါတွေအားလုံးဒီ example of hardware ပဲဖြစ်ပါတယ် hardware device လို့ပြောလိုက်ပြီးဆိုတာနဲ့ input device တွေက keyboard တွေပါမယ် mouse တွေပါမယ် output device လို့ပြောလိုက်ပြီးဆိုရင် printer ပါမယ် monitor ပါမယ်now storage device တွေအနေနဲ့ဆိုရင် hard disk cd dvd now flash drive memory စသည်အား memory stick ပေါ့နော်ဒါတွေအားလုံးဒီ storage device တွေဖြစ်မယ် now system unit ရဲ့အတွင်းထဲမှာပါဝင်တဲ့ internal component တွေအနေနဲ့ကတော့ cpu and motherboard ram စသည်အားဖြင့်ပေါ့နော်အများကြီးရှိပါတယ် graphic card တို့ sound card တို့ network card တို့အဲ့ဒါတွေအကုန်လုံးဒီ internal component တွေအနေနဲ့ရှိနေမှာဖြစ်ပါတယ်အဓိကကပြောချင်တာဒီ hardware device တွေဒီဟုတ်ပြီနော် physical component တွေပဲဖြစ်ပါတယ်မျက်စိနဲ့လည်းမြင်လို့ရတယ်လက်နဲ့လည်းသွားပြီးတော့ကင်တွေ့လို့ရတဲ့အားတွေအားလုံးကို hardware device တွေဖြစ်ပါဆိုပြီးတော့ပြောသွားတာပြောပြပေးထားတာဖြစ်ပါတယ်ရှင်ဒါဆိုရင်အဲ့ဒီ hardware device တွေထဲကမှ internet component တွေထဲက hardware device တွေထဲကမှအရေးအကြီးဆုံးမဖြစ်မနေသိရမယ့် hardware device ကတော့ဘာလို့ပြောချင်တာတော့ဆိုရင် CPU ပဲဖြစ်ပါတယ်အတူကပြောလိုက်တော့ CPU သူရ stand for the central processing unit ဖြစ်ပါတယ်ဟုတ်ပြီနော် central processing unit CPU computer တစ်လုံးမှာ computer တစ်လုံးရဲ့ဈေးနှုန်းက၅သိန်းကျတယ်ဆိုရင်အဲ့ဒီ CPU ရဲ့ဈေးနှုန်းက computer တစ်လုံးရဲ့၃ပုံပုံ၃ပုံ၃ပုံပုံ၂ပုံလောက်ထိအောင်တန်ဖိုးရှိတာဖြစ်ပါတယ်ဟုတ်ပြီနော်ဘာကြောင့်သူက important part ဖြစ်ရတယ်ဆိုရင် CPU ဆိုတာဒီတဲ့ is an important part of every computer computer တိုင်းအတွက် important part ပဲဖြစ်ပါတယ်တဲ့ဟုတ်ပြီနော်မရှိမဖြစ်ပါကိုပါရမယ့်အစိတ်အပိုင်းတစ်ခုဖြစ်တယ်ဘာဖြစ်လို့ရောဆိုတဲ့အခါကျရင်အဲ့ဒီ CPU ဒီတဲ့ send signal to control the other part of the computer ဟုတ်ပြီနော်အခြားသော computer အစိတ်အပိုင်းတွေကို control လုပ်ပေးတာဖြစ်တယ်တဲ့ almost like heart and braincontrol the body လို့ပြောရတယ်ကျမခန္ဓာကိုယ်မှာကိုယ့်ရဲ့ကိုယ်မှာပေါ့ဟုတ်ပြီနော်ကိုယ့်ရဲ့ခန္ဓာကိုယ်အစိတ်အပိုင်းမှာအုံနောက်ကနေပြီးကိုယ့်ကိုလူကို control လုပ်နေတာပဲလေဟုတ်ပြီနော်ဘယ်ချိန်ကျရင်တော့ဘာလုပ်ရအောင်မယ်နော်ဘယ်ချိန်ကျရင်တော့ဘာလုပ်ရအောင်မယ်နော်မနေ့ကျရင်တော့ဘာလုပ်ရအောင်မယ်နေ့လည်းစားရအောင်မယ်၃နာရီခွဲရှိလို့ရှိရင်တော့ basic computer class ရဲ့စသည်အားဖြင့်ဟုတ်ပြီနော်လူကို control လုပ်နေတာကဘယ်သူက control လုပ်နေရအောင်ဆိုရင်အုံနောက်လို့ဆိုရယ် brain က control လုပ်နေတယ်လို့မျိုးပဲ
What is the most important part of the CPU? What is the CPU? What is the CPU? So, CPU is the function. The function is the function. This is the function. Two typical components of a CPU are the arithmetic logic unit, ALU. Arithmetic logic unit, ALU. component ที่คู่นี้เนี่ยป่าวเว้ยไหมไอ้ที่ ALU ว่าป่าลูกเบ็ดเลยสุดเลยขาดใจลูกเชนนู้นลาบิลาเนาะไอ้ที่ ALU arithmetic logic unit ก็ป่าลูกเบ็ดเลยสุดเลยเชนเนาะ which power for arithmetic เอาเป็นเนาะ calculation เกี่ยวกับอะไรป่าวน้องมีเอาซ่าสุดเลย calculation เราอยากมาเกี่ยวกับอะไรเช่น logical operation ลูกเบ็ดเลยเอาเป็นเนาะ logical operation สุดละก็จะรอ and no or ลูกเบ็ดเลยที่ป่าเรื่องสักที่จะเรื่องตัวมาเรื่อง solution เนาะปูปีรอที่บ้านเลยไหมคอมพิวเตอร์มาตัวนั้นเลย language ดี binary digital สุดเลย zero เนี่ย one กูไปตัวนั้นเลยลูกเบียร์เลยอันนี้มา zero เนี่ย one สุดเลย instruction เด็กกู zero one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  one zero สักที่อาเป็นที่ลูก instruction set ได้ไหมตัวเลยอันนี้ instruction set เด็กกู n ลงมาละ o ลงมาละบ่ไอ้ตัวมี n solution ไปลูกปงสามีร้องเสียงมา one เนี่ย zero กู n ลงไปสุดเลยขาดจ้าลูกเสียง zero เวรราชการ zero เวรทำไมบ่ one เนี่ย zero กู o ลงจะแก่เนี่ยแข่งกับพี่เฮียส่วนราชการได้บอกไอ้ตัวมี logical controlling เกี่ยวกับอะไรเนี่ย calculation เกี่ยวกับอะไรกูไปดูว่าเราสั่งไปตรงส่วนนี้เนี่ย CPU เนี่ย function จะคูเพื่อเด็ก component จะคูเพื่อเด็ก arithmetic logic unit ลูกสูงเลย ALU ว่าเราสั่งไปรับเฉพาะเลยถ้าส่วนกูไปไล่เด็ก instruction เนี่ยมั้งกูย้อนไล่เด็ก instruction เนี่ยมั้ง calculation เราอย่างไรเกี่ยวกับอะไรบ้างล่ะไหมแล้วจะเกี่ยวกับ controlling เกี่ยวกับอะไรบ้างล่ะแค่ไม่สูงเลยขาดใจลูกสิ CPU เนี่ยเป็น component อะเราเราต้องสูงเลยขาดใจ ALU เราสูงเลย arithmetic logic unit เราสั่งไปรับเฉพาะเลยสิแล้วที่คือ CPU เรามาป่าวเองเนี่ยแล้วที่ component ที่คู่กับเราบ้างลูกอย่างนั้นสิ CU เราสูงเลย control unit เป็นเฉพาะเลย CU เขาเป็นนั่ง control unit อันนี้ CU สูงเลย control unit กับบ้างเราสั่งไปแต่ละสูงเลยขาดใจ extra instructionยูซาไปไล่เดอร์อินสตรัคชันนี่กูดูว่าเอาเป็นอะไรเซตโต้ไล่เดอร์เซตโต้วิดีโอเรียกเข้ามายูซาไปไล่เดอร์อินสตรัคชันนี่กูเอ็กซ์ตร้าอินสตรัคชันฟรอมเมมโมรีลูกย่อเลยเอาเป็นอะไรยูซาก็เนี่ยไปไล่เดอร์อินสตรัคชันดีดีเมนเมมโมรีลูกสุดเลยแคชเมมโมรีเดียมาเบสินี่ละบ่เนาะคอมพิวเตอร์ตัวนี้เมนเมมโมรีลูกสุดเลยแคชเมมโมรีเดียมาเบสินี่พี่รอไอ้แคชเมมโมรีบอกันนี่พี่รอไปไล่เดอร์อินสตรัคชันนี่กูเอ็กซ์ตร้าเราไล่เดอร์และวิดีโอเรียกเข้ามาตัวบ้านเราต้องส่งดีโคดและเอ็กซิคิวthen loop ย่อได้ decode load ได้ decode load ได้สระกับคอมพิวเตอร์น้าเลยได้ภาษาสกับที่อ่านรู้ตัวก็ translate load ไล่ได้ and ไปต่อได้คำว่า execute สระ processing ก็ resume ยาวไปยาวไป rank เนี่ยเราก็ตัว load ไล่ได้ calling on the ALU when necessary loop ย่อได้ edit ลงมือ execution load ได้คำว่า decode and execution load ได้คำว่า ALU load ได้ solution ALU ก็เข้าตัวมาได้ตัวก็ loop ย่อตัวนั้นเฉยถ้าส่วน CPU เนี่ยไปแต่ปีรอบเยอะจนเนี่ยไปงานเนี่ยคุ้มชีบาร์เลย CPU ส่วนอะไรคอมพิวเตอร์จะคุ้มยังเบรย์ไหมเขาเป็นน้องเออใช่ตัวคอมพิวเตอร์คอมพิวเตอร์ไอ้สิ่งไปเนี่ยกองลงกูบาลูบาส่วนวิดีโอคอนโทรลลิ่งเราไม่ได้ไปดูว่าเราไปอะไรส่วน CPU ก็เราไปไม่ได้ใช่ป่ะเลยถ้าส่วนไอ้ที่ CPU คอนโทรลลิ่งเราไม่ได้ CPU มาคอมโพเนนต์เนี่ยคุ้มชีเลยแต่ถ้ามาอุซงคอมโพเนนต์งาบาร์ลงส่วน arithmetic logic unit เราส่วนแรก ALU เว็บเพจเลยไอ้ที่ ALU ที่เกี่ยวoperation เกี่ยวกับอะไรเนี่ยเขาเป็นอะไรจะเกี่ยว operation เกี่ยวกับอะไรกูพิจารณาไปรับผิดเดอ ALU ก็แล้วที่กูว่าจะเรา control unit control unit สุดาการเราจะไปไล่เดอ instruction นี่ไม่แม้มือบอมาชินี่เดอ instruction นี่กู extract load เดอ and ปิดตัวเรียกคำว่า decode load เดอ decode load เดอสุดาคอมพิวเตอร์น่าเลยอ่ะคอมพิวเตอร์ process load น่ะอ่ะ translate load ปิดตัวเรียกคำว่า and execute load เดอ execute load เดอสุดาการเขาเป็นอะไรไปไล่เดอ instruction เนี่ย reset เนี่ยอ่ะ run ไล่ดาไปบอกเขาเป็นอะไร run เนี่ยได้
ဒီကောင်းဆောင်ကိုတွားချင်တာဖြစ်ပါတယ်ရှင်။အကုန်လုံးကိုလောက်ဆောင်ပေးတာဒီCUလို့ဆိုရဲကွန်ထရိုးယူနစ်ကလောက်ဆောင်ပေးတယ်။အဲ့ဒီလိုမျိုးကွန်ထရိုးယူနစ်ကသူလောက်ဆောင်နေချိန်မှာလောက်အဲ့လို့ရှိရင်ဒါမှအေးအလီကိုခတ်တော့ရပါတယ်တဲ့။ဒါဒီCPUတလုံးရဲ့အလုပ်လောက်ဆောင်နေပုံစံဂျန်နရယ်လီအလုပ်လောက်ဆောင်နေပုံစံပဲဖြစ်ပါတယ်ရှင်။ CPU ဆိုတ ာ computer ရဲ့ brain ပဲ computer ရဲ့ ဘာပဲတော့ ဆိုတဲ့အခါကြလို့ရှိရင် controlling part တွေကအရေးကြီးဆုံးအစိတ်အပိုင်းတစ်ခုပဲဖြစ်ပါတယ်ရှင် ကျမ်းရပါလား drumming စင်ညာ Okay ကျမ်းရပါရှင် ကျမ်းရပါရှင် ကျေးဇူးတင်ပါတယ် internet component နေတဲ့က CPU ကိုပြောလိုက်တာဖြစ်တယ်။ကဲဒါဆိုရင်နောက်ထပ် internet component နေတဲ့ကပြောပြချက်နာကနောက်စိတ်ပိုင်းတစ်ခုက memory ဆိုတာကိုပြောပြချက်နာဖြစ်တယ် computer memory ပေါ့ဟုတ်ပြီနော် memory လို့ပြောလိုက်ပြီးဆိုရင်မြန်မာလိုတက်တဲ့ဘာသာပြန်တော့မှတ်ဉဏ်ပေါ့ဟုတ်ပြီနော်ဟုတ်တယ်မှတ်ဉဏ်ပဲ computer system တွေကတချို့ဟာတွေကဟို english လို့ရေးထားတာတွေကမြန်မာလိုဘာသာပြန်မှုတော်တော်လေးခက်ရင်းပါတယ် ဟုတ်ပြီနော်ကဲဒါဆိုရင်အခု memory အကြောင်းကိုပြောကြမယ် computer memory is a generating form of the different type of data storage ပဲတဲ့ data storage technology ပဲဆိုလိုတဲ့သဘောက information တွေကိုတင်းထားနိုင်တဲ့ data storage တစ်ခုပါပဲတဲ့ဟုတ်ပြီနော် memory ဆိုတာဒီ data storage တစ်ခုပါပဲ that a computer may use the including ဒါဆိုရင် computer ကနေ အသုံးပြုနိုင်တဲ့ data storage တစ်ခုပဲ data storage technology တစ်ခုပဲ အဲ့ဒီထဲထဲမှာဘာတွေပါမလို့ RAM လို့ဆိုရယ် RAM ရှိမယ် ROM လို့ဆိုရယ် ROM ရှိမယ် and flash memory ဆိုပြီးတော့စသည်အားဖြင့်ပေါ့ရှိရယ်ပေါ့နော်အောက်မှာပုံလေးနဲ့ရှင်းပြပေးထားရဲ memory ဆိုတာ computer memory မှာစိတ်ပိုင်းနှစ်ခုရှိရယ်ဟုတ်ပြီနော်စိတ်ပိုင်းနှစ်မျိုးခွဲလို့ရတယ်အဲ့ဒီစိတ်ပိုင်းနှစ်မျိုးကဘာနဲ့ပါဖြစ်မလို့ဆိုရင် primary memory နဲ့ secondary memory ဆိုပြီးတော့ computer memory ကိုနှစ်မျိုးခွဲထားလိုက်လို့ရပါတယ်တဲ့ ဒါဆိုရင် primary memory ထဲမှာဘာတွေပါမလို့ primary memory ထဲမှာတော့ RAM တို့ ROM တို့ ပါမှာဖြစ်ပါတယ်တဲ့ ဟုတ်ပြီနော် primary memory ဆိုတာဘာကိုပြောတယ်လဲဆိုတဲ့အခါကျရင် RAM ရှိမယ် and ROM ရှိမယ်ပေါ့နော် နောက်တစ်ခုကကြတော့ secondary memory secondary memory လို့ပြောလိုက်တဲ့အခါမှာ HDD ဆိုတာကတော့အတူကောက်ပြောထားတာဖြစ်တယ် hard disk drive ကိုပြောတာဖြစ်တယ် တနည်းအားပြောမယ်ဆိုရင် hard disk ကိုပြောတာဖြစ်ပါတယ် နောက်တစ်ခုက SSD ဆိုတာက solid state drive လို့ပြောတာဖြစ်တယ် hard disk ကိုပဲပြောတာဖြစ်ပါတယ် ဒါလေးနဲ့ပတ်သက်ပြီးတော့ ဒါအခုနောက်ပိုင်းမှာ အခုဒီ latest အနေနဲ့သုံးလာကြတဲ့ HDD နေရာမှာ SSD တွေနဲ့အစားထိုးပြီးတော့ storage ကိုသုံးလာကြပါတယ်အဲ့ဒါလေးကိုတော့နောက်မှာဆက်ပြီးတော့ရှင်းပြပေးပါမယ်နော် secondary memory အနေနဲ့က hard disk ကြီးမယ်ဒါလည်း hard disk ပဲဟုတ်ပြီနော်ဒါပေမဲ့သူဒီ generation အသက်ပေါ့နော် new generation ဖြစ်သွားမယ်နောက် compact disk ဆိုတာက CD ကိုပြောတာဖြစ်တယ် floppy disk ဆို magnetic tape တို့ကတော့ဒါဟိုးလောင်းလောင်းအကူတုံးကသုံးခဲ့တာဖြစ်တယ် floppy disk ဆိုတာကအခုနောက်ပိုင်းမှာလုံးဝကိုတော့မသုံးတော့ပါဘူး ကွန်ပျူတာကို 2009 လောက်စပြီးတော့လေ့လာရတယ်ပေါ့နော် 2009 လောက်စလေ့လာတဲ့အထိအဲ့ဒီ memory stick ကြီးမရှိသေးဘူးဘာပဲသုံးရသေးတော့ဆိုလို့ရှိရင် ID floppy disk တွေကိုပဲသုံးရတယ် data traveling လုပ်ချင်တဲ့အခါမှာ data သိမ်းချင်တဲ့အခါမှာ ဒီ floppy disk drive တွေကိုသုံးရတယ်အဲ့ဒီတော့လည်း laptop ဆိုတာကတော်တော်လေးကိုမှဟိုရှားပါးတယ်ပေါ့နော်မမြင်တာမမြင်ဘူးအားလုံး desktop computer တွေပေါ့ အဲ့တော့ system unit ပုံကြီးနဲ့ပေးမှထောင်ပြီးတော့ secondary storage အနေနဲ့ကိုတင်းထားခြင်းနဲ့တနည်းအားနဲ့တနည်းအား data ကူးပေးခြင်းနဲ့ဟေးဆိုရင်ဘာတွေပဲသုံးခဲ့ရအောင်ဆိုရင်ဒီ floppy disk တွေပဲသုံးခဲ့ရ floppy disk တွေကိုဘူးလိုက်အဲ့လိုမျိုးအချက်ပေါင်းများစွာယူတင်းထားရတယ်ဝယ်ထားရတယ်ပေါ့နော်အဲ့လိုမျိုးအဲ့တော့ 2009 လောက်မှာကျတော့ hard magnetic tape ဆိုတာမရှိတော့ဘူးမရှိတော့ဘူးဟိုသုံးလည်းမသုံးတော့ဘူးဒါပေမဲ့မြင်ဘူးအောင်ဆိုပြီးတော့စာတင်တဲ့အခန်းတွေမှာတော့ပြလေးရှိတယ်ပေါ့ပြလေးရှိတယ်ပေါ့ဆိုတော့ ငါးလက်မှကြော်ကြော်လောက်ရှိရငါးလက်မှငါးလက်မခွဲပက်လေအလောက်ရှိတယ်ပါပါလေးပဲအဲ့ဒီလိုမျိုး magnetic tape လေးရကြအဲ့လိုမျိုးလေးရှိရ floppy disk ကတော့သူကကော်ဟိုဟာလေးပေါ့နော်ကော်ပြားလေးလို့ပဲဟိုနှစ်လက်မခွဲပက်လေသုံးလက်မှပက်လေအလောက်ကလေးရှိတယ်ပေါ့အဲ့လိုပုံစံမျိုးလေးဒါပေမဲ့အခုနောက်ပိုင်းတော့ဒီနှစ်မျိုးကတော့ဒါမသုံးတော့ပါဘူးဟုတ်ပြီနော်မသုံးတော့ဘူး CD သုံးလာတယ် DVD သုံးတယ်အဲ့ဒီအစား data traveling လုပ်ရတာပို့ပြီးတော့လွယ်ကူတဲ့မြန်ဆန်တဲ့ဟုတ်ပြီနော်ဟိုဟာ floppy disk
sorry memory stick တွေကိုသုံးလာကြပြီဆိုတဲ့အခါကျတော့အခုနောက်ပိုင်းမှာတော့ဒီ secondary memory ထဲမှာရှိတော့ရှိတယ် secondary memory အနေနဲ့တော့ cover သုံးဆွဲတယ် cover ကြတယ်သို့တော်ဒီဟာတွေဒီမသုံးတော့ဘူးပေါ့များသွားပြန်အသုံးများကြတာဒီအခု SSD ဆိုပြီးတော့ဒါကိုပို့ပြီးတော့သုံးလာကြတာဖြစ်တယ်ဒါဆိုရင်မှတ်ဉာဏ်လို့ဆိုရဲ computer memory ဒီနှစ်ခုရှိမယ် primary memory နဲ့ secondary memory နဲ့ primary memory ထဲမှာဘာတွေပါမလို့ဆိုရင် RAM ဆိုတာရယ် ROM ဆိုတာရယ်ပြီးတော့မှအဲ့ဒီ RAM နဲ့ ROM အကြောင်းဆက်ပြီးတော့ရှင်းပြပေးပါမယ်နော် secondary memory ထဲမှာတော့ hard disk ရယ်ဆိုအနာဒုက္ခကြတော့ solid state disk ရယ်ဆိုပြီးတော့ဒီအကြောင်းလေးတွေကိုကျွန်မပြောပြပေးပါမယ်ဒါဆိုရင် memory computer memory ဆိုတာဒီ data storage technology တစ်ခုပဲဟုတ်ပြီနော် data တွေကိုသိမ်းဆည်းထားနိုင်တဲ့ data storage technology တစ်ခုပါပဲသူမှာ primary နဲ့ secondary နဲ့ရှိမယ် primary ထဲမှာ ram ရှိမယ် rom ရှိမယ် secondary ထဲမှာတော့ hard disk တို့ ssd တို့ compact disk တို့ and flash drive တို့ဟုတ်ပြီနော် memory sticks တို့ဒါတွေအားလုံးဒီ secondary memory ထဲမှာပါတာဖြစ်ပါတယ်ဒါဆိုရင်အဲ့ဒီ memory အမျိုးအစားတွေက primary memory ကိုအရင်ဦးဆုံးပြောပြချင်ပါတယ်အဲ့တော့ primary memory မှာစစောရုံးကတွေးခဲ့တာဒီကျွန်တော်တို့နှစ်ခုတွေးခဲ့တယ်ဟုတ်ပြီနော် ram ဆိုတာရယ် rom ဆိုတာရယ်တွေးခဲ့တယ်အခု program မှာဥပဆုံး ram ဆိုတဲ့အကြောင်းကိုပြောပြပေးပါမယ် ram သူရ stand for the random access memory ဖြစ်ပါတယ်ဟုတ်ပြီနော် ram ram လို့အတူကောက်သုံးကြတယ်သူရရှိသည် random access memory ဖြစ်ပါတယ်ဟုတ်ပြီနော် random access memory လို့ပြောတာဖြစ်တယ်အဲ့တော့အဲ့ဒီ RAM memory is a very fast လောမယ် data storage လောက်တာဒီမြန်နေ data ဆိုလို့တဲ့ပေါ့ data storage လဲ data သိမ်းနေဆိုတာဒါ data သွားပြီးတော့ write လောက်လိုက်တာပေါ့ data write လောက်တာပြန်ပြီးတော့ retrieve လောက်မယ်ဟိဆိုရင်ဒါ read လောက်တာလို့ပြောတယ် data read write လောက်တာအလောမယ်မြန်ပါတယ်တဲ့ဒီ RAM memory RAM ဆိုတာကတော့ဟုတ်ပြီနော်အဲ့တော့ RAM memory is a very fast it can be written to as well as read လို့ပြောထားတယ်ဟုတ်ပြီနော်အဲ့ဒီ memory ပေါ်မှာဒီ RAM ဆိုတဲ့ memory ပေါ်မှာ data ကို write လဲလုပ်လို့ရတယ် and read လဲလုပ်လို့ရတယ် write read နှစ်မျိုးစလုံးကိုသူကလှုပ်ဆောင်ပေးနိုင်တယ်လှင်းလင်းမြန်မြန်နဲ့လှုပ်ဆောင်ပေးနိုင်တာဒီ RAM memory ဖြစ်ပါတယ်တဲ့ဟုတ်ပြီနော်သို့တော့အဲ့ဒီ RAM ဒီဘာဖြစ်တုံးဆိုရင် RAM နဲ့ is a volatile memory လို့ပြောတယ် volatile ဖြစ်တယ် volatile ဖြစ်တယ်ဆိုတာပျောက်သွားတယ်ပေါ့ပျောက်ပြတ်သွားနိုင်တယ်ဟုတ်ပြီနော်အမြဲတမ်းမသိမ်းထားနိုင်အောင်ပျောက်သွားနိုင်တယ်ဒီ memory ပေါ်မှာ data သိမ်းထားတဲ့ data တွေအကောင်လုံးဒီဘာဖြစ်သွားနိုင်အောင်ဆိုရင် volatile ဖြစ်နိုင်တယ်ဟုတ်ပြီနော် so all data stores in RAM ပေါ်မှာသိမ်းထားတဲ့ data တွေဒီတဲ့ loss when is lose power လို့ပြောထားတယ်မီးပြတ်သွားပြီ power မရှိတော့ဘူး computer မှာ power မရှိတော့ဘူးမီးပြတ်သွားပြီ power ပိတ်လိုက်ပြီဆိုတာဒီ RAM memory ပေါ်မှာရေးထားတဲ့ရေးမှတ်ထားတဲ့ data တွေဒီဘာဖြစ်သွားနိုင်တော့ဆိုရင် volatile ဖြစ်သွားနိုင်တယ်ပျောက်ပြတ်သွားနိုင်တယ်တဲ့ဆိုလိုတဲ့သဘောကခဏလေးပဲသိမ်းထားနိုင်တယ်ပေါ့ temporary storage လို့ပြောချင်တာဖြစ်တယ် RAM ဆိုတာကဘာဖြစ်လို့ RAM ဒီ temporary storage လို့ဆိုရဲခါကြာဆိုကြပါစို့ကျမတို့ကနေပြီးတော့ Microsoft Word ကြီးကိုဖွင့်ပြီးတော့စာရိုက်တယ်ဆိုပါတော့ဟုတ်မှာနော်အဲ Microsoft Word ကိုဖွင့်ထားတယ် Task Process စာရိုက်တယ် A B C D စသည်အားဖြင့်ရိုက်တယ်ရိုက်လိုက်တဲ့အဲ့ဒီ A B C D ဆိုတဲ့အဲ့ဒီရိုက်လိုက်တဲ့ write လုပ်လိုက်တဲ့ဒီ A B C D ဆိုတဲ့စာသည်ဘယ်ပုံမှာသူသွားရေးတာတော့ဆိုရင် RAM လို့ဆိုတဲ့ random access memory ပေါ်မှာသူသွားပြီးတော့ write လုပ်ထားတာဖြစ်ပါတယ်အဲ့တော့မီးမပြတ်မချင်းဒီကွန်ပျူတာမှာ power ရှိနေတဲ့ပြည်ဒီကွန်ပျူတာမှာ powerထိုးထားသည်ဒီ random access memory လို့ဆိုရယ် RAM ပေါ်မှာရေးထားတဲ့ ABC ဒီရှိနေတယ်လို့ပြောချင်တာဟုတ်ပြီနော်ဆိုတော့အဲ့ဒီအချိန်မှာပဲဖြတ်စုံမိပြတ်သွားတယ်ဆိုကြပါစို့ဒါမှမဟုတ်လည်းကွန်ပျူတာ power off သွားတယ်ဒီ file ကိုက per minute အနေနဲ့မသိမ်းရသေးဘူးဆိုကြပါစို့ကိုယ့်ရဲ့ hard disk ထဲမှာမသိမ်းရသေးဘူးဟုတ်ပြီနော်လောက်ကိုင်းနေစဉ်အချိန်တောင်းအတွင်းမှာပဲဖြတ်ခနဲ့မိပြတ်သွားတယ်အကြောင်းတစ်ခုခုကြောင့်တော့လည်းကောင်းဟုတ်ပြီနော်အဲ battery ကုန်သွားလို့မလို့ဒီဆက်ကပိတ်ကျသွားပြီဆိုရင်ဟုတ်ဆက်ဆောင်အောင်ရိုက်ထားတဲ့ file တွေဒီ ABCD စာတစ်ပိုက်လည်းဖြစ်ခြင်းဖြစ်မယ်နှစ်ပိုက်လည်းဖြစ်ခြင်းဖြစ်မယ်များကြီးရိုက်ထားတာလည်းဖြစ်ခြင်းဖြစ်မယ် permanent storage ထဲမှာမသိမ်းထားသေး၍မသိမ်းသေးသေး၍သူဒီဘယ်ပေါ်မှာပဲရှိနေတာတော့ဆိုရင် RAM ပေါ်မှာပဲရှိနေတာအခု power လည်းပြတ်သွားရော power လည်းပျောက်သွား power လည်းပြတ်သွားရောအဲ့ဒီ RAM ပေါ်မှာရေးထားတဲ့စာတွေအကုန်လုံးဒီ volatile ဖြစ်သွားပြီပျောက်သွားပြီမရှိတော့ဘူးလို့ပြောချင်တာဟုတ်ပြီနော်သူဒီခဏလေးပဲတင်ထားနိုင်တယ်ပါဝါရှိနေစဉ်အချိန်တော်အတွင်းမှာပဲဗာဖြစ်ထားနိုင်အောင်ဆိုရင် data ကို store လုပ်ထားပေးနိုင်တယ်ဟုတ်ပြီနော်သူ့ပုံမှာတင်ရေးမှတ်သားပေးထားနိုင်တယ်အဲ့လိုပုံစံမျိုးပြောတာဖြစ်တယ်အဲ့ဒါဒီ RAM ဒါဆိုလို့ရှိရင်
ဟာမဟုတ်ဘူးမိပြဘလိုပဲဖြစ်ဖြစ်ဒီရိုက်ထားတဲ့ဖိုင်တွေကိုတော့တကယ်ပါမနေနေနဲ့တော့တင်းချင်တယ်တော့တင်းချင်တယ်အပြင်တော့ဖိုင်တစ်ခုအနေနဲ့ save လုပ်ထားချင်တဲ့ဟိဆိုရင်ကျွန်တော်တို့ကပါကိုသုံးရတော့မှာတော့ဆိုရင် နံပါတ်လေးပေးမယ်ဖိုင်နံပါတ်လေးပေးမယ်မှာတက်စတင်းဟုတ်ပြီနော်စတရားပြန်နံပါတ်လေးပေးပြီးတော့ဆေးဖ်လို့နှိပ်လိုက်ပြီးဆိုတော့အဲ့ဒီရန်ပေါ်မှာတင်ရန်ထားတဲ့ရိုက်ထားသမျှစာတွေအကုန်လုံးကိုစကန်နီစတိုရေ့ချ်ထဲမှာစကန်ဒရီစတိုရေ့ချ်ထဲမှာဖိုင်တစ်ခုအနေနဲ့ပါလောက်လိုက်တာတော့ဆိုရင်ပါမင်းနဲ့သွားပြီးတော့တင်းလိုက်တာဖြစ်ပါတယ်အဲ့ဒီလိုပါမင်းနဲ့မသိမ်းထားတဲ့၍ ပေးလိုက်တဲ့ညယူဇာအင်ပုတ်ထေအားလုံးဒီဘယ်ပေါ်မှာပဲရှိနေကြတော့ဆိုရင် RAM ပေါ်မှာပဲရှိနေတယ် RAM ပေါ်မှာပဲရိုက်လုပ်ထားတာဖြစ်တယ်မီးပြတ်သွားတာနဲ့ပါဝါပြတ်သွားပြီဆိုတာနဲ့ RAM ပေါ်မှာရှိနေတဲ့ data တွေအားလုံးဒီ volatile ဖြစ်သွားတယ် RAM ဆိုတာဒီ temporary storage ပဲဖြစ်ပါတယ်ဟုတ်ပြီနော်အဲ့ဒါက RAM ကိုပြောတာဖြစ်ပါတယ်ဒါကဘာအတွက် RAM ကိုသုံးလုံးဆိုရင် computer တစ်လုံးအလုံးလုံးဆောင်ဖို့ရလုံးဆောင်တဲ့နေရာမှာဒါ cache အနေနဲ့သုံးထားတာဖြစ်တယ် main memory အနေနဲ့သူအသုံးပြုသွားတာဖြစ်တယ်ပေးလိုက်တဲ့ ည user input တွေအကုန်လုံးကိုဒီ memory ပေါ်ကနေဟို temp အနေနဲ့သုံးပြီးတော့ temp အနေနဲ့ထားပြီးတော့ဘာလောက်တာတော့ဆိုရင်လိုအပ်တယ်လို့ယူသုံးသွားတာဖြစ်ပါတယ်ရှင်ဒါကြောင့်မလို့သူဒီ power ရှိနေတဲ့အချိန်တော်အတွင်းမှာပဲသူ့ပေါ်မှာရေးမှတ်ထားတဲ့ data တွေကို store လုပ်ထားပေးနိုင်ပြီးတော့ electricity off သွားပြီးဆိုတာနဲ့ဘာဖြစ်သွားနိုင်တော့ဆိုရင် volatile ဖြစ်သွားနိုင်တာဖြစ်ပါတယ်တဲ့ဒါက RAM ကိုပြောတာဖြစ်တယ်အဲ့ဒီ RAM ဒီမမေးဆွေ sorry တနင်္သာတနင်္သာသူများအားလုံးရဲ့ဒီဆက်ထဲမှာသူ bit in အနေနဲ့ဒီလို cap size တဲ့ slot လေးတွေပါတာဖြစ်ပါတယ်အဲ့ဒီ slot လေးတွေကနေပြီးတော့မှာ RAM ကိုဘယ်လောက် gig size မှာလဲဥမာ 2 gig size မှာလား 4 gig size မှာလားစသည်အားဖြင့်ပေါ့နော်သူ့ရဲ့ capacity အလား RAM တွေကို size လို့ရတာဖြစ်ပါတယ်ဟုတ်ပြီနော်အကယ် slot အပူပါတချို့ set တွေဆိုရင် slot အပူပါတယ်ဆိုလို့ရှင်ကို RAM တိုးချင်တယ်ဆိုရင်တိုးလို့ရတယ်ဒါကြောင့်မလို့ကွာ computer တစ်လုံးဝယ်တဲ့အခါမှာ memory ထပ်တိုးချင်တိုးလို့ရအောင်လို့ slot အပူပါသလားလို့မေးရတယ်အကယ် slot အပူပါတယ်ဟိဆိုတဲ့အခါကြလို့ရှင်တော့ပို့ပြီးတော့အဆင်ပြေတာပေါ့အကယ်၍ကိုယ်ကကိုယ့်ရဲ့ computer performance မြင့်ချင်တယ်ဆိုတဲ့အခါမှာ RAM တိုးချင်တဲ့အခါမျိုးမှာဆိုရင် slot အပူပါတယ်ဟိဆိုရင်သူနဲ့ compare ဖြစ်တဲ့ RAM ကိုဝယ်ပြီးတော့ထပ်တိုးလိုက်အောင်ပဲပေါ့နော်ဒါက random access memory အကြောင်းပြောပြသွားတာဖြစ်ပါတယ် primary memory တွေကနော်ဒါဆိုရင်နောက်ဒုတိယတစ်ခုကကြတော့ ROM လို့ပြောတယ် ROM ROM stand for the read only memory လို့ပြောတယ် read only memory ဟုတ်ပြီနော် RAM ROM လို့ပြောတာဖြစ်တယ်အဲ့တော့ ROM ဆိုတာကတော့ဆောင်းရီကပြောအခုသူ့ရဲ့ သူရဲ့ဝါမှာတင်ပါပေးတာဖြစ်တဲ့ read only လို့ပြောတယ် repair တော့ write လုပ်လို့မရဘူး random access memory တော့က write လည်းလုပ်လို့ရတယ် read လည်းလုပ်လို့ရတယ်လို့သူပြောထားတာဖြစ်တယ်ဟုတ်ပြီနော်အဲ့တော့ ROM read only ပဲလုပ်လို့ရမယ် user ကတော့ပြီးတော့ပြင်လို့မရဘူးရေးလို့မရဘူးဟုတ်ပြီနော် write လုပ်ချင်တယ်ဆိုရင် write လုပ်လို့မရဘူးအဲ့ဒါဒီ ROM ပဲဖြစ်တယ်ဒါဆိုရင်အဲ့ဒီ ROM ဆိုတဲ့ memory ဒီဘယ်ထက်ကပါလာတော့ဆိုရင် bit in ပါလာတာဖြစ်တယ်နော် bit into device during manufacturing လို့ပြောတယ် computer တစ်လုံး ပြီးထုတ်လိုက်ပြီးဆိုရဲကွာ computer တစ်လုံးကိုထုတ်လိုက်ပြီး manufacture လုပ်လိုက်ပြီးဆိုရဲကွာ စက်ရုံကနေပေးလိုက်ပြီးဆိုရဲကိုကအဲ့ဒီ memory ဒီ ROM ဒီ bit in အနေနဲ့ပါလာတဲ့ device တစ်ခုပဲဖြစ်ပါတယ်တဲ့ဟုတ်ပြီနော် နောက်တစ်ခုကကြတော့ ROM က is a type of non volatile memory မပြောက်သွားဘူးတဲ့ဟုတ်ပြီနော် which means ဆိုလိုတဲ့သဘောကတော့ that the data stored in ROM ROM ထဲမှာတင်ထားတဲ့ data တွေက persists in the memory even when it receive no power လို့ပြောတယ် power မရှိတော့ဘူးဆိုရင်တောင်မှပဲ ROM ထဲမှာရေးထားတဲ့ data တွေ stores လုပ်ထားတဲ့ data တွေကတဲ့ဘယ်တော့မှမပြတ်သွားပါဘူးတဲ့ဟုတ်ပြီနော်ဒါဆိုရင် ROM ထဲမှာဘာတွေရေးထားသလဲဟုတ်ပြီနော်ဘာတွေရေးထားသလုံးဆိုတဲ့ခါကျရင်တဲ့ computer တစ်လုံးစတင်ပြီးတော့အလုပ်လုပ်ဖို့ရာအတွက် operating system ဆိုတာရှိပါတယ် operating system ပေါ့နော်ဥပမာ ဥပမာအနည်းဆုံးဘာနဲ့ဥပမာပေးရမလို့ဆိုတဲ့အခါကျရင်တနင်္သာတနင်္သူများ computer တစ်လုံး sorry smart phone ပေါ့မိမိတို့ရဲ့ phone ပေါ့နော်မိမိတို့ရဲ့ phone က power ပိတ်ထားတာကနေပြီးတော့ power button လေးနှိပ်ပြီးတော့ပြန်ပြီးတော့ on လိုက်ပြီဆိုတာနဲ့ဟုတ်ပြီနော်ဒီ phone ကို run ဖို့စပြီးတော့ run ဖို့ရအတွက်ဘာလာတော့ဆိုရင် operating system phone ရဲ့ operating system ကစပြီးတော့အလုပ်လုပ်ရတယ်ဟုတ်ပြီနော် စပြီးတော့အလုပ်လုပ်ရတယ်သူလိုအပ်တဲ့ device တွေနဲ့ connect လုပ်ပြီးသွားတဲ့အခါမှာကိုယ့်ကို screen display ပြနိုင်အောင်ကိုကောင်းကောင်းမွန်မွန်အလုပ်လုပ်နိုင်အောင်လို့
ဟုတ်တယ်ဘာဖြစ်ရအောင်ဆိုရင်တယ်လီဖုန်းတစ်လုံးကပါဝါအွန်လိုင်းပြီဆိုတာနဲ့သူ့ရဲ့ဒီမှာမှာဆမ်ဆန်းဆိုလို့ရှိရင်လဲဆမ်ဆန်းလိုဂိုလေးနဲ့ဘာဖြစ်လာတော့ဆိုရင်သူ့ရဲ့ read only ဖတ်ဖို့ရာ အတွက်ပဲအဲ့ဒီလိုမျိုးဖတ်တဲ့အခါမှာလဲဘယ်လိုဖတ်ဘယ်သူအတွက်တုံးဆိုရင် computer ရဲ့ operating system ကြီးကောင်းကောင်းမွန်မွန်အလုပ်လုပ်နိုင်ဖို့ရာအတွက် instruction တွေရေးထားတာဖြစ်တဲ့အတွက်ကြောင့်မလို့သူဒီ read only ပဲဖြစ်ပါတယ်တဲ့ဟုတ်ပြီနော်အဲ့ဒါဒီကျမတို့ကထပ်တိုးလို့လည်းမရဘူးဟောဒီ instruction တွေမှာမဟုတ်ဘူးဟို instruction ဆိုပြီးတော့သွားပြီးတော့ပြင်လို့လည်းမရဘူး a ကိုဖြတ်ပြီးတော့ b ဆိုပြီးတော့ပြင်ရေးလို့မရဘူးဖြစ်ပါတယ် big in device တခုဖြစ်တယ် manufacturing လုပ်စင်မှာတဲကိုကပါဝင်လာပြီးသားဖြစ်ပါတယ် ဟုတ်ပြီနော်အဲ့တော့ဒီ room ပေါ်မှာရှိနေတဲ့ data တွေရေးထားတဲ့ data တွေအကုန်လုံးဒီဘယ်တော့မှ loss မဖြစ်သွားဘူး power မရှိခဲ့ရင်တောင်မှလုံးဝ loss မဖြစ်သွားပါဘူးတဲ့ဟုတ်ပြီနော်ဒါက computer ရဲ့အတွင်းထဲမှာရှိနေတဲ့ primary memory ထဲကမှ ram နဲ့ rom အကြောင်းကိုပြောပြပေးသွားတာဖြစ်ပါတယ် ram ကတော့ကျမတို့တွေ random access memory လို့ခေါ်တယ် right လည်းလုပ်လို့ရတယ် read လည်းလုပ်လို့ရတယ် ဟုတ်ပြီနော် rewrite ဒီ ram များရင်များသလို ram ရဲ့ capacity များရင်များသလို မြန်မြန်လေးလုပ်နိုင်ပါတယ်ဟုတ်ပြီနော်သူဒီ volatile ဖြစ်တဲ့ ပေးလိုက်တဲ့ instruction တွေအကုန်လုံး user input တွေအကုန်လုံးဒီဘာမှပဲရှိမလို့ဆိုတဲ့အခါကျအဲ့ဒီ ram ပေါ်မှာပဲခိတ္တခဏတင်စီထားတယ်တင်စီထားပြီးတော့ power ရှိနေသည်ဖြင့်ခိတ္တခဏတင်စီထားနိုင်တယ် power ပြတ်သွားပြီဆိုတာနဲ့သူကတော့ဘာဖြစ်သွားနိုင်လဲဆိုတဲ့အခါကျရင်ပျောက်ပြတ်သွားနိုင်တာဖြစ်တယ် volatile ဖြစ်သွားနိုင်တာဖြစ်တယ်ဟုတ်ပြီနော် ram ကတော့ manufacturing လုပ်စင်မှာတဲ့က bidding အနေနဲ့ပါလာပြီးသားဖြစ်တယ် operating system တကူကိုစတင်ပြီးတော့ ram နိုင်ဖို့ရအတွက်အလုပ်လုပ်ဆောင်နိုင်ဖို့ရအတွက် instruction တွေရေးထားတာဖြစ်တဲ့အတွက်ကြောင့် ပါဝါမရှိတဲ့အချိန်မှာတောင်မှပဲသူဒီဟိုဘီနော်သူ့မှာရေးထားတဲ့ data တွေဒီပျောက်ပြတ်သွားခြင်းမရှိဘူး non volatile memory ဖြစ်တယ်ဆိုတာလေးကိုဒါက primary memory တွေကကျွန်မဒါလေးကိုပြောပြလိုက်ခြင်းအပြင်တင်တဲ့တင်တဲ့သူတွေမှာဘာတွေသိသွားမလို့ဆိုရင် memory memory လို့ပြောနေကြတယ် ram လို့ပြောလိုက်ပြီဆိုတော့ ram ဆိုတာ random access memory ကိုပြောတာ read လည်းလုပ်လို့ရတယ် write လည်းလုပ်လို့ရတယ် သူဒီ cut ခုအနေနဲ့ပြောလို့ရဆိုချွတ်ပြီးတော့ဘာလို့ဒီ slot ကနေချွတ်ပြီးတော့တယ်ဝါလို့လည်းရတယ်ဟုတ်ပြီနော် ဒီ memory card ကမကောင်းတော့ဘူးဆိုလို့ရှိရင်ပြတ်သွားတယ်ဟေးဆိုလို့ရှိရင်အဲ့ဒီပြတ်သွားတဲ့ card ကိုလွတ်ပြစ်လိုက်ပြီနောက်တဲ့ card အသစ်ထပ်ဆိုင်လို့လည်းရတယ်စသည်အားဖြင့်ပေါ့ဒါဒီ exchanges လုပ်လို့ရတယ်လို့ပြောစင်တာ RAM ကကြတော့ RAM ဆိုတာက read only memory လို့ပြောတာဖြစ်တယ် bidding device တစ်ခုပဲဟုတ်ပြီနော်ဘာတွေရေးထားတာတော့ ဟုတ်ပြီနော် instruction တွေရေးထားတယ်။ ဘာ instruction တွေတော့ computer တစ်လုံးစတင်အလုပ်လုပ်ဆောင်နိုင်ဖို့ရအတွက် operating system power online ပြီဆိုတာနဲ့ operating system ကြီးကနေအလုပ်လုပ်ဆောင်နိုင်ဖို့ရအတွက် instruction တွေရေးထားတာဖြစ်တယ်။ user ကနေပြီးတော့ဒီ instruction တွေကိုသွားပြီးတော့ဖြတ်လို့လည်းမရဘူး edit လုပ်လို့လည်းမရဘူးဘာမှလုပ်လို့မရဘူးဟုတ်ပြီနော်အဲ့ဒါဒီဘာပဲတော့ဆိုရင် read only ပဲလုပ်လို့ရတယ် edit access ပဲရမယ်အဲ့ဒါဒီဘာပဲ ပဲလို့ဆိုရင် ROM ပဲဆိုပြီးတော့ primary memory နှစ်ခုရှိတယ်ဆိုတဲ့အကြောင်း ROM တင်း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 များအားလုံးသိရှိရမှာဖြစ်ပါတယ်ရှင် ပါပါလာရှင်โอเคရပါတယ်ရှင်ရပါတယ်ရပါတယ်ပါရှင်ခင်ဗျာခင်ဗျာခင်ဗျာဆိုရင်နောက်တစ်ခုဆက်သွားပါမယ်ဒါဆိုရင်ပြောခဲ့တာဒီ computer memory မှာနှစ်မျိုးရှိတယ် ဖြစ်တယ်ဒါဆိုရင်အခုဆက်သွားမှာဒီ secondary memory အကြောင်းကိုဆက်သွားရအောင် secondary memory လို့ပြောလိုက်တဲ့အခါမှာပထမဦးဆုံးပြောပြချင်တာက hard disk
drive ကိုပြောပြချင်တယ်အတူကောင်းအနေနဲ့ HDD HDD လို့စသည်အားဖြင့်ခေါ်ကြတယ် hard disk လို့လည်းခေါ်ကြတယ် and also disk drive လို့လည်းခေါ်ကြတယ် hard drive လို့လည်းခေါ်ကြတယ် မျိုးမျိုးခေါ်ကြတယ်ပေါ့ဒါမှမဟုတ်အသုံးများတာကတော့ hard disk အနေနဲ့ သုံးဖြစ်တယ်ပေါ့ ဒါဆိုရင် ဒီ hard disk တွေတကယ်တော့ဒီ hard disk တွေအဲဒါဒီ ကျွန်တော်တို့တွေ system ဟို desktop computer တွေမှာဆိုတဲ့အခါကြလို့ရှိရင် desktop computer တွေမှာဆိုလို့ရှိရင်ဒီ system ဘုံးကြီးထဲမှာထည့်တဲ့ hard disk ပေါ့အရွယ်အစားအားဖြင့်ဆိုလို့ရှိရင်အဲသူဒီ 6 လက်မှ 7 လက်မှ ပတ်လည်လောက်ရှိမယ်ပေါ့နော်အဲဒီက 6 လက်မှ ဆို 7 လက်မှ အဲ့လောက်ရှိမယ်ဒုတွေကလည်း 7 လက်မှ ခွဲ လောက်ထူတယ်ပေါ့အနည်းငယ် 4 တယ်ပေါ့နော်အဲ့လိုပုံစံမျိုးသူက magnetic tape စိန်နဲ့လောက်ထားတာဖြစ်တဲ့အတွက်ကြောင့်မို့လို့လေနော်ဟာဆိုရင်သူကဒါဒီအရွယ်အစားအားဖြင့်ကြီးမားတယ် 4လဲ4တယ်ပေါ့နော်ဒီက hard disk ကိုပြောတာဖြစ်တယ်ဒေတာ스토리지ပါပဲဟုတ်ပြီနော် data storage ပါပဲသူဒီ computer data တွေကိုသိမ်းဆည်းထားနိုင်တဲ့ issue magnetic storage နေနဲ့သုံးတယ်ဟုတ်ပြီနော် to store and retrieve digital data data တွေကိုသိမ်းမယ်ပြီးသွားတဲ့အခါမှာ retrieve ပြန်ပြီးတော့လိုချင်တဲ့ဆိုရင်ပြန်ဆွဲထုတ်မယ် ပေါ့အဲ့လိုပုံစံမျိုးအတွက်သုံးတာဖြစ်ပါတယ်ဒါအားလုံးသိထားပြီးသားဖြစ်ပါလိမ့်မယ်ဒီ knowledge ကတော့ဟုတ်ပြီနော် computer တစ်လုံးမှာ မိမိတို့ရဲ့ computer ထဲမှာမိမိတို့လိုချင်တဲ့ဟုတ်ပြီနော် file တွေ folder တွေ မိမိတို့လိုချင်တဲ့ software တွေကိုဘာလို့ထားတော့ဆိုတဲ့အခါကျရင်သိမ်းဆည်းထားနိုင်ဖို့ရအတွက် permanently သိမ်းဆည်းထားနိုင်ဖို့ရအတွက် ဘာလို့အတုံးဆိုရင် secondary memory အနေနဲ့ hard disk လိုအပ်တာဖြစ်ပါတယ်သူဒီလဲ machine memory storage unit ထဲမှာမပါမဖြစ်ပါရမှာဖြစ်ပါတယ်နော် ဒါက hard disk ကိုပြောတာဖြစ်တယ်အခုနောက်ပိုင်းတော့ဒီ hard disk အကြီးကြီးတွေကအဲ system unit ဘုံကြီးတွေထဲထဲမှာရှိတတ်တယ်အဲနောက်တစ်ခါကျတော့ဟိုမနေ့ကတော့ပြောခဲ့တယ် mini computer လို့ပြောရတယ်အဲ့ဒီထဲထဲမှာဆိုလဲဒီလို hard disk မျိုးစားတွေကိုတုံးကြတာဖြစ်ပါတယ်သူရဲ့ storage capacity အလိုက်ပေါ့နော်ဒါက data storage အတွက်ပါဖြစ်ပါတယ်ပြီးရင် retrieve လည်းပြန်လုပ်လို့ရမယ်တင်ထားတဲ့ data တွေကိုပြန်ပြီးတော့ဆွဲထုတ်ချင်တယ်ဆိုရင်ဆွဲထုတ်လို့ရတာဖြစ်ပါတယ်နော် ဒါဆိုရင်နောက်ဒုတိယတစ်ခုကတော့အခုနောက်ဆုံးပေါ့အနေနဲ့ပေါ့ဟုတ်ပြီနော်နောက်ဆုံးပေါ့အနေနဲ့အသုံးများလာကြတယ် SSD လို့သုံးကြတာဖြစ်ပါတယ် solid state drive တွေကိုသုံးလာကြတယ်ဒီအစားထိုးသုံးလာကြတာဖြစ်ပါတယ်အဲ့ဒီ hard disk အစားထိုးပြီးတော့ hard disk နေရာမှာသူက ဒီ hard disk ဒီ compatible သိမ်းမဖြစ်တော့ဘူးပေါ့ဟုတ်ပြီနော် compatible သိမ်းမဖြစ်တော့ဘူးလေးလဲအလေးကြီးပဲပြီးွားတဲ့ခါကျဒီ hard disk တွေကအကျန်းခံသလားဆိုတော့အကျန်းလဲမခံဘူးဘုတ်ခနဲ့ဆိုပြီးလက်ထဲကနေလွတ်ကျသွားတာနဲ့အထဲထဲမှာသူကဗာလေးတွေနဲ့လောက်ထားတာတော့ဆိုတဲ့ခါကျရင်ဒီဟိုဒီ plate ပြားလေးတွေရှိရဲအဲ့ဒီ plate ပြားလေးတွေပုံမှန်မှာအဲလဲမှာဝင်ရိုးရှိမယ်ပေါ့နော်အဲလဲမှာဝင်ရိုးရှိမယ်ပတ်ပတ်ချာလဲမှာ CD ပြားလိုမျိုး plate ပြားပပားလေးတွေရှိမယ်အဲ့ဒီပုံမှန်မှာတော့ဘာနဲ့ဖက်တာတော့ data ဖက်တဲ့အခါမှာကဒီ magnetic stick လို့ခေါ်မှာပေါ့နော် drum stick လို့ပုံစံလေးနဲ့အဲ့ဒါလေးနဲ့သူကဖက်တဲ့အခါကျတော့ဒီအတွင်းထဲမှာရှိနေတဲ့ဘုတ်ခနဲ့ဆိုပြုတ်ကျလိုက်ပြီဆိုတာနဲ့ဒီအတွင်းထဲမှာရှိနေတဲ့အစိပ်ပိုင်းတွေက school လေးတစ်ခုခုပဲဖြစ်စေသို့မဟုတ် အဲ့ဒီဆိုတာဒါ data ဖက်တဲ့ပင်လေးကကျိုးသွားရင်ပဲဖြစ်စေပေါ့နော်အဲ့ဒီ hard disk ကအလုံးမလုံးနိုင်တော့ဘူးပေါ့ဒီသူ့ထဲထဲမှာတင်းထားတဲ့ဒေတာတွေကဘာဖြစ်သွားနိုင်တော့ဆိုရင်ဘက်ကလည်းမလုံးနိုင်လောက်အောင်ကိုပဲပြဖြစ်သွားတတ်တော့ဆိုရင်ပြည့်စည်သွားတတ်တယ်အကျမ်းမခံဘူးပေါ့ဟုတ်ပြီနော်အကျမ်းမခံဆိုတဲ့အခါကျတော့အခုနောက်ပိုင်းမှာပို့ပြီးတော့အကျမ်းခံတဲ့ new generation ဖြစ်တဲ့ portable ဖြစ်တဲ့ဟာတွေကိုသုံးလာကြတယ်အဲ့ဒါကတော့ဘာလို့ဆိုရင် solid state drive လို့ဆိုရဲ SSD တွေကိုအစားထိုးသုံးလာကြတာပေါ့နော်အဲ့တော့ SSD ဆိုတာဒီ is a new generation of storage device ပါပဲဟုတ်ပြီနော် computer မှာသုံးတဲ့ generation အသစ်တစ်ခုဒါနောက်ဆုံးပေါ့ latest versions တစ်ခုပဲဖြစ်တဲ့ hard disk drive တွေနေရာမှာအစားထိုးပြီးတော့ဘာတွေသုံးလာကြတော့ဆိုရင် SSD တွေကိုသုံးလာကြတယ်ဈေးလည်းပိုကြီးရဲ့သူကကြတော့ SSD ကဒါပေမဲ့ဈေးပို hard disk ထက်ဈေးပိုကြီးရဲ့ဆိုပေမဲ့သူက hard disk ထက်ပိုပြီးတော့ data access ကိုမြန်မြန်လုပ်နိုင်တယ်ပြီးတော့အကျန်းခံတယ်သူရဲ့ physical ဟုတ်ပြီနော် more resistant to physical shock လို့ပြောရဲ physical shock တွေပို့ပြီးတော့ resistant ကောင်းလာတယ်နောက်တစ်ခုကကြ enterprise SSD တွေ silently လို့ပြောထားတယ် silently ဆိုတော့အသံငြိမ်နေပေါ့ဟုတ်ပြီနော်အသံငြိမ်နေဘယ်လိုပုံစံမျိုးတုံးဆိုတဲ့အခါကျရင်ဥပမာဆိုကြပါစို့ကျမတို့ဒီ telephone မှာရှိရဆိုရင်telephone ဆိုလို့ရှိရင်လည်းဒါ storage device ဟိုဒီထဲမှာ storage device တစ်ခုပါတာပဲနော်ဘာကြောင့်လဲဆိုရင် application တွေတင်ထားရတယ်မိမိရဲ့ဟုတ်ပြီနော်ပုံတွေ video တွေအစားရှိတဲ့ပြင်အများကြီးဒီ telephone ထဲမှာထည့်ပြီးတင်ထားရတယ်ဆိုတော့သူ့မှာလည်း secondary storage ပါတယ်အဲ့ secondary storage ဒီလို hard disk အမျိုးအစားလားဆိုတော့မဟုတ်ဘူးဒီမှာမင်းရှင်များ sorry မဟုတ်ပါ
ါဘူး။တင်းနန်းသားတင်းနန်းသူများရဲ့ SSD ဆိုတဲ့ Solid State Drive အမျိုးအစားဖြစ်ပါတယ်။ဒီနည်းပညာကိုသုံးထားတာပေါ့ SSD နည်းပညာကိုသုံး။ဘာကြောင့်လဲဆိုတဲ့အခါကျရင်ဒီ telephone လုံးလုံးခွန့်ဆိုပြုတ်ကျသွားခြင်းပြုတ်ကျသွားပြုတ်ကျသွားလိမ့်မယ်ပေါ့နော်။ screen တွေပဲကွဲခြင်းကွဲသွားလိမ့်မယ်။ storage ကကြီးကြီးမားမားထိခိုက်မှာလားဆိုရင်မထိခိုက်သွားဘူးလေ။ဘုတ်ခနဲ့ပြုတ်ကျသွားတယ် screen ကြီးကွဲတာကွဲသွားတယ် screen ကတက်မလာပေးတက်မလာတက် screen ကြီးမမြင်ရတော့ဘူး။မှန်ကွဲသွားတယ်ဒီလိုသာရှိတာလေ။ဟုတ်ပြီနော်။ဒီထဲမှာတင်ထားတဲ့ data တွေစပြောက်ပြက်သွားနိုင်လောက်တဲ့အထိအောင်လို့ကိုမမဖြစ်ဘူးတော့ဆိုတဲ့အခါကျရင်အဲ့လောက်ထိမဆိုးရွားသွားဘူးပေါ့နော်မဆိုးရွားသွားဘူးဆိုတဲ့အခါကျတော့ဒီ telephone memory ဒီ telephone ရဲ့ storage ဒီ SSD နည်းပညာကိုအသုံးပြုထားတာဖြစ်ပါတယ်ဆိုတဲ့အခါကျတော့ silently ဖြစ်တယ်ဒီထဲထဲမှာ storage ရှိနေတယ်တစ်တောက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 ်ကြစ်ကြစ်ဆိုတဲ့အတန်နေတောင်ဘာမဖြစ်ရအောင်လို့ဆိုရင်မကြားရဘူးလေနော်ဟိုးအရင်တုန်းကသုံးနေတယ်ဟာဒီ hard disk တွေသုံးခဲ့တုန်းကဆိုတဲ့အခါကျရင်သူကနေပြီးတော့ဒီ magnetic plate လေးကလဲနေတဲ့အပေါ်မှာမှဇောနာကပင်လေးနဲ့သွားပြီးဖက်ရတဲ့အခါကျတော့ဒီ power ကို on light ပြီးဆိုတာနဲ့ power supply ကနေပြီးတော့ fan တန်းကဝူးဆိုထွက်လာပြီးသွားတာနဲ့အဲ့ဒီ hard disk ကအကယ်၍ပေါ့နော် hard disk ကအမျိုးအစားတိတ်မကောင်းဘူးဒါမှမဟုတ်လို့ရှင်လဲအဲ့ဒီ hard disk ကနည်းနည်းကြာနေပြီးဟေးဆိုရင်အဟာဒစ်ကနေအသံလေးတွေမြည်တတ်တယ်။ cloud တိတ်တိတ်ဆိုတဲ့ဒီလိုမျိုးအသံလေးတွေထွက်တတ်ပါတယ်။ဟုတ်ပြီနော်။တခါတည်းရကြဝူးဝူးဆိုတဲ့အဲ့လိုမျိုးဆူဆူရွရွအသံတွေလည်းထွက်လာတတ်တယ်ပေါ့။ silent မဖြစ်ဘူးလို့ပြောချင်တာ။ဟုတ်ပြီနော်။ဒီလိုဟာဒစ်တွေကပေါ့အရင်တုန်းကတောင်းခဲ့တဲ့ဟာဒစ်တွေက။အဲ့တော့ solid state တွေကြတော့အကျဲလည်းပို့ပြီးတော့ခံလာနိုင်တဲ့ silent လည်းဖြစ်လာနိုင်တယ်ပေါ့။နောက်တစ်ခါကျ application က SS for more rapidly လို့ပြောတယ်။ညဉ့်ဉဆန်ဆန်နဲ့လည်းသူဒီထဲထဲဟိုညဉ့်ဉဆန်ဆန်နဲ့လည်းဗာဖြစ်နိုင်အောင်ဆိုရင်သူထဲထဲမှာတင်ထားတဲ့ application တွေကိုညဉ့်ဉဆန်ဆန်လည်းပဲ access လုပ်လို့ရတယ်ပေါ့ access လုပ်လို့ရတယ်ဆိုတော့ click နှိပ်လိုက်တာနဲ့ချက်ချင်းပွင့်လာတာမျိုးပြော click လို့နှိပ်လာပြီးတော့မှအဲ့မှာလဲနေတာအကြာကြီးဟုတ်ပြီနော်အဲ့လောက်တင်ရ performance မကောင်းတာမျိုးမဟုတ်ဘူးသူဒီဗာဖြစ်တော့ဆိုတော့ညဉ့်ဆန် type ဖြစ်တဲ့ clickcash လောက်လိုက်တာနဲ့ချက်ချင်းမိမိလိုချင်တဲ့ application ကို run နိုင်တယ်ဖွင့်ပေးနိုင်တယ်ပါဒါကြောင့်မို့ applications are as far more rapidly ပို့ပြီးတော့လည်းလှည့်လည်မြန်မြန်တဲ့ application တွေကို access လုပ်လာနိုင်တယ်နောက်တစ်ခုကတော့ no moving parts လို့ပြောထားတယ်ဟုတ်ပြီနော်သူကmoving park မပါဘူးဘာကြောင့် moving park မပါဘူးလို့ဒါနဲ့ compact လို့ပြောရအောင်ဆိုတဲ့အခါကျရင်ရှင်းပါတော့ခဲ့တဲ့ hard disk တုံးကသူကဒီ CD ပြားလို့မျိုးပဲကျွန်တော်တို့တွေဟို CD player တွေကို CD ထည့်ပြီးတော့ဖွင့်လိုက်တဲ့အခါကျရင် CD အဝိုင်းလေးကဘာဖြစ်နေတုံးဆိုရင်လဲနေတာမဟုတ်လားအဲ့တော့မှလဲနေပြီးတော့မှ hack ကလေးကနေဖက်ပြီးတော့မှအတန်အနေနဲ့ထွက်လာတာပေါ့ဟုတ်ပြီနော်ဒီရိုးရိုးဟိုးရင်တော့က old school ဒီ hard disk ကြီးတွေဒီအဲ့ဒီလိုမျိုးပဲဒီ magnetic plate ကလေးကဘာဖြစ်နေရတော့ဆိုရင်လဲနေပြီးတော့မှ hack ကလေးနဲ့သွားပြီးတော့ data ကိုဖက်ရတာပေါ့အဲ့လိုမျိုးလဲနေပြီးတော့မှ data ဖက်ရတာဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီအချိန် system unit တွေ၃လုံးကဆိုတဲ့အခါကျစက်ပိတ်မယ်နော်စက်ပိတ်မယ်ဆိုရင်မဖြစ်မနေ shutdown ချရမယ်နော်ဟုတ်ပြီနော် shutdown မချဘဲနဲ့စက်ကို power ထိုးပြီးတော့မပိတ်ရဘူးနော် power ထိုးပြီးပိတ်လိုက်ဒီဆိုရင်ဒီ hard disk ကနာတယ်တစ်ခါနှစ်ခါသုံးခါအချိန်တရာအချိန်တစ်ထောင်ဖြစ်လာတဲ့အခါမှာအချိန်တစ်ထောင်နှစ်ထောင်လောက်ဒီတိုင်းမဲ့ power ကိုထိုးထိုးပိတ်လိုက်ရင်အဲ့ဒီဟာဒီလဲနေတဲ့ plate ပြားလေးပြောင်းမှာဒီ hack လေးကသွားပြီးဖတ်တဲ့အခါမှာတောက်ကနေ power ပိတ်လိုက်တာနဲ့တောက်ဆိုသူကဒီလဲနေတဲ့ plate ပြားကိုသွားပြီးတော့စိုက်တာပေါ့ဟုတ်ပြီနော်ဟို CD ပြားလေးလှည့်နေတဲ့အချိန်မှာအက်ကလေးကနေအဆူးကြုံလေးနဲ့ဒီလိုလေးလဲဖက်နေရာကနေချက်ချင်းဟိုပါပါပိတ်လိုက်တဲ့အခါကျတော့ဒီ CD ပြားဝုတ်ဆိုရက်သွားတဲ့အချိန်မှာအဲ့နဲ့ဒီ CD ပြားကိုသွားပြီးတော့ထိုးလိုက်မိတဲ့အခါမှာဒီ CD ပြားပေါ်မှာအနာတရားလေးဖြစ်သွားတယ်လို့မျိုးပေါ့ဒါဟိုးတုန်းကသုံးခဲ့တဲ့ hard disk ဒီလိုမျိုးလဲနေတာဖြစ်တဲ့အတွက်ကြောင့်မလို့သူဒီ moving part ဖြစ်ပါတယ် solid state ကကြတော့အဲ့လိုမျိုးမဟုတ်တော့သူမှ moving part လုံးဝမပါလာတော့ no moving part အဲ့ဒီအတွက်ကြောင့်မလို့အကျန်းခံတာဖြစ်တယ်ဟုတ်ပြီနော်ရှင်းတော့ငါတို့ hard disk တွေတုန်းကဆိုရင်အကျမ်းမခံဘူး power ထိုးပေးလိုက်တာနဲ့တောက်ခနဲ့နဲ့အဲ့ဒီ hard disk ရဲ့ magnetic plate လေး data ရေးထားတဲ့ magnetic plate လေးပေါ်မှာ back setter လို့ပြောတယ်ဟုတ်ပြီနော်ဒဏ်ရာလေးတွေတော်ပြီးတော့ပေးမိတယ်လို့ဖြစ်တာပေါ့เนาะအဲ့တော့ခဏဒီလိုမျိုးဖြစ်တာများလာတဲ့အခါမှာ back setter တွေအများများလာတဲ့အခါမှာ hard disk ကဟို6လခံရမယ် hard disk က3လနဲ့ဘာဖြစ်သွားတော့ဆိုရင်ပြတ်သွားတယ်။တစ်နှစ်ခံရမယ် hard disk က6လနဲ့နေဘာဖြစ်သွားတော့ဆိုရင်ပြတ်သွားတယ်။အကျမ်းမခံဘူးပေါ့အဲ့လိုပုံစံမျိုး။အဲ့တော့ဒါက moving part ပါတဲ့အတွက်ကြောင့်မလို့ solid state မှာတော့အဲ့ဒီလိုမျိုး moving part
part မပါဝင်တော့ဘူးဖြစ်တယ်သူကပို့ပြီးတော့လည်းတင်းငယ်လာတယ်ပို့ပြီးတော့လည်းပါလွာလာတယ်ဘာလားပဲရှိတော့ဆိုတဲ့အခါကျရင်တချို့ solid state ကလေးတွေဆိုလို့ရှိရင်နှစ်လက်မကွဲသုံးလက်မပတ်လဲလောက်ကလေးပါပါလေးတွေပဲအဲ့လိုမျိုးလေးတွေရှိတယ်ဒီ hard disk ဒီ laptop computer notebook computer ထဲမှာထည့်သုံးလို့ရတယ် hard disk အမျိုးအစားလေးတွေဖြစ်သွားတယ်ပေါ့နော်ဒါသည်solid state ပေါ့ဒါနောက်ဆုံးအနေနဲ့အခုနောက်ပိုင်းကွန်ပျူတာဝယ်တော့မယ်ဟေးဆိုရင် HDD လား SSD လားဆိုပြီးတော့အဲ့ဒီလိုမျိုးသူရဲ့ specification ကိုကြည့်တဲ့အခါမှာကိုကအဲ SSD လား SSD လားအဲ့လိုမျိုးကြည့်ရတယ် HDD လို့ပြောရင် capacity များတာမျိုးတွေရှိတယ်ပေါ့ HDD ဆိုလို့ရှိရင်တော့အဲဒါ hard UU hard disk ကိုပြောတာဖြစ်တယ် SSD ဆိုလို့ရှိလို့ရှိရင်တော့ solid state drive ကိုပြောတာဖြစ်တယ် solid state drive ဒီသူရဲ့ capacity နည်းခဲ့တယ်ဆိုရင်တော့မှဈေးတော်တော်လေးကြီးသေးတယ် capacity နည်းနည်းလေးဆိုလို့တော့1 to 8 gig လောက်တောင်မှပဲဈေးတော်တော်လေးကြီးတာဖြစ်ပါတယ် 1T ဟိုဘက်ရိုးရိုးဟာ disk ရဲ့ 1T ဈေးလောက်အထိကိုသူအားရှိတယ်ဒါပေမဲ့အဲ့ဒီ 1T နဲ့ဒီဘက်က 1 to 8 ဟိုရိုးရိုး hard disk 1T နဲ့ဒီဘက်က SSD ဟုတ်ပြီနော် 1 to 8 256 လောက်နဲ့ရှင်သုံးကြည့်လို့ရတယ်လို့ပြောချင်တာဒီဘက်က SSD မှာ capacity နည်းပေမဲ့လေဟုတ်ပြီနော်နည်းပေမဲ့လည်း data accessing ရော data storage ပေါ်ကသူကပို့ပြီးတော့မြန်မြန်ဆန်ဆန်နဲ့လှင်လှင်မြန်မြန်နဲ့ပါဖြစ်နိုင်တာတော့ဆိုရင်လောက်ဆောင်ပေးနိုင်တာဖြစ်တယ်ပေါ့အဲမဲ့သူကလည်း storage များရင်ဈေးတအားကြီးတာဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်အခုနောက်ပိုင်းတော့ personal use အနေနဲ့ဆိုရင် SSD ကတော့တော်တော်လေးအသုံးနည်းနေပါသေးတယ် UU hard disk ကိုပဲ capacity များများနဲ့ဝယ်သုံးကြတာဖြစ်ပါတယ်နော်ဒါက secondary memory type ကိုပြောတာဖြစ်ပါတယ်ဒါဆိုရင်အခုsecondary memory type နေနဲ့ကျွန်မဟိုနှစ်ခုပြောသွားတယ် HDD နဲ့ SSD နဲ့ CD disk ကတော့အားလုံးတည်ထားပြီးသားဖြစ်ပါလိမ့်မယ်ဟုတ်ပြီနော် CD ကတော့အားလုံးတည်ထားပြီးသားဖြစ်မယ်ဆိုတော့နောက်တစ်ခါအသုံးများတာကတွင်းတွင်းကြဲကြဲအသုံးများနေကြတာကတော့ memory stick ဆိုပါတော့အဲ့ဒါတွေကတော့အများဆုံးအသုံးများနေရဆိုတဲ့အခါကျတော့ memory stick ဆိုလို့ရှိရင်လည်းအလွန်အင်မတန်သေးငယ်တဲ့ဟာလေးတွေအများကြီးရှိတယ်တိတိလေးတွေပဲဒါပေမဲ့ capacity အများကြီးသိမ်းလို့ရတယ်ဟုတ်ပြီနော်အဲ 8K 50K 25K စသည်အားဖြင့်အကြီးရှိပါတယ်ဟုတ်ပြီနော်အဲ့လိုဆိုတဲ့အခါကျရင်ဒီ data traveler လို့တောင်းမှာပေါ့သူတို့ကြတော့ဟုတ်ပြီနော် data traveling device တွေဖြစ်ပါတယ်အဲ့ဒါကလည်း memory stick တွေနောက်ပိုင်းမှာတောင်းလာကြတာဖြစ်တယ်ဆိုတော့ memory stick တွေလည်းပဲ secondary storage device တွေမှာပြောတာဖြစ်ပါတယ် data သိမ်းထားပေးနိုင်တာပဲ data သိမ်းထားပေးနိုင်တယ် memory ထဲမှာပဲပါတာပေါ့နော်အဲ့လိုပုံစံမျိုးဖြစ်ပါတယ်ရှင်ဒီတိရပါသလားရှင်ရပါတယ်ရှင်ရပါတယ်ရှင်ဆရာမဟုတ်ပြီ။ဒါဆိုရင်အဲ့ဒီ hardware device တွေကနောက်နည်းနည်းပြောပြချင်တာလေးတခုရှိပါတယ်။အဲ့ဒါကတော့ဘာလို့ပြောရုံဆိုရင်ဒါအရေးကြီးတဲ့အစိတ်အပိုင်းတခုပါပဲ။အခုပြောသွားတာတွေအကုန်လုံးဒီကွန်ပျူတာတစ်လုံးအတွက်အရေးအကြီးဆုံးလုံဆောင်နေလုံဆောင်နိုင်နေ hardware device တွေပဲဖြစ်ပါတယ်เนาะအခုနောက်ဆုံးကဘာကိုပြောပြချင်တာရောဆိုရင် motherboard အကြောင်းကိုပြောပြချင်တာဖြစ်ပါတယ်။เนาะ motherboard motherboard လို့ပြောလိုက်ပြီဆိုတာနဲ့ဒီ system unit ဟို leader system unit ပုံကြီးထဲမှာဆိုလို့ရှိရင်တော့အဲအဲ့ဒီပုံကိုဖွင့်ဆွဲဖွင့်လိုက်ပြီးဆိုတာနဲ့ဒီလိုခက်ကြီးတစ်ခုတွေ့ပါလိမ့်မယ်။ဟုတ်ပြီနော်ဒီလို circuit plate ကြီးပေါ့နော် circuit plate ကြီးတစ်ခုတွေ့ပါလိမ့်မယ်။အဲ့ဒီ circuit plate ထဲမှာလေဟာအများကြီးပဲအများကြီးအများကြီးအများကြီးပဲဟုတ်ပြီနော်အဲ့လိုမျိုးဆင်ထားတာပေါ့။အခုဒီနေရာလေးဆိုရင်ဒါ CPU side တဲ့နေရာလေးဟုတ်ပြီနော် CPU side တဲ့နေရာလေးဖြစ်မယ်အာနောက်တစ်ခါကျတော့ဒီနေရာလေးတွေဆိုတဲ့အခါကျလို့ရှိရင်ဒါသူ ROM ပေါ့နော် ROM ဒီနေရာလေးတွေဆိုရင်ဒါ ROM ထားမယ်ဒီနေရာမှာဒါpower supply ချိတ်လို့ရအောင်လို့ထားထားမယ်နောက်ပြီးတော့ဒီနေရာလေးတွေဒီဒါ memory တွေ cap တွေစိုက်ထားတာဒါအခြားသော cap တွေစိုက်လို့ရအောင်လို့ slot တွေထားထားပေးထားတာပေါ့ဟုတ်ပြီနော်အဲ့တော့ဒီ motherboard တစ်ခုမှာတင်မယ်စစောကပြောခဲ့တဲ့ CPU တို့ memory တို့အဲစသည်အားဖြင့်ဒီ device တွေလာပြီးတော့ချိတ်ဆက်ပြီးတော့ဟိုတက်လို့ရတဲ့ဘောနော် circuit board တခုကိုပြောတာဖြစ်ပါတယ်အဲ့ဒီ circuit board ကိုပြောတာဖြစ်တယ်ဒါကြောင့်မလို့ motherboard ဆိုတာဒီ SAS single block single platform to connect all other part of the computer computer ရဲ့အစိတ်အပိုင်းညအကုန်လုံးကိုဟုတ်ပြီနော်အစိတ်အပိုင်းညအားလုံးကို connect လုပ်ထားတာဒီ connect လုပ်ထားတဲ့ single platform ဒီပါပဲလုံးဆိုရင် motherboard ပဲဒီ motherboard ကြီးပေါ်မှာပဲဟုတ်ပြီနော်ဒီ motherboard ဆိုရဲဒီ unit ကြီးပေါ်မှာပဲ computer ရဲ့အခြားသောဟုတ်ပြီနော်အစိတ်အပိုင်းညအကုန်လုံးကိုလာပြီးတော့ connect လုပ်ထားတာဖြစ်ပါတယ်အဲ့ဒီမှာပါ
တွေပါမယ် CPU တွေပါမယ် memory တွေပါမယ် hard disk drive တွေပါမယ်နောက်တစ်ခါကျ optical device တွေပါမယ် video card တွေ sound card တွေ and another part of the expansion card တွေအကုန်လုံးဒီဘယ်မှာလာပြီးတော့ချိန်မှာတော့ဆိုရင်ဒီမှာသားပုံမှာလာပြီးတော့ connect လုပ်ထားတာဖြစ်ပါတယ်အဲ့ဒီလို connect လုပ်ထားတဲ့အခါမှာတချို့ကလည်း directly ဆိုတာကသူ့မှာပါတဲ့ slot တွေမှာသွားပြီးတော့မှ memory ဆိုလို့ရှိရင်သူ့မှာအစင်းနဲ့ပါထားပြီးသား memory ဆိုင်လို့ရတဲ့ slot တွေပါထားပြီးသားအဲ့ဒီ slot လေးတွေမှာသွားပြီးတော့ memory ကိုထည့်ပြီးတော့ site လိုက်ရုံပဲပေါ့ဒါက direct site လောက်လိုက်တယ်တချို့ဟာတွေဆိုတဲ့အခါကြလို့ရှိလို့ရှိရင်တော့ဘာနဲ့ join လုံးဆိုရင် wire cable ပေါ့ cable လေးတွေနဲ့ပါလို့ရတော့ဆိုရင် join ရတယ် cable ကျိုးသေးလေးတွေပါတယ်ဖြူဖြူလေးတွေနီနီလေးတွေမဲမဲလေးတွေစသည်အားဖြင့်ပေါ့နော်အဲ့ဒီ cable ကျိုးသေးလေးတွေနဲ့ join လုပ်ထားတာ join ပြီးတော့မှ computer ရဲ့အခြားစိတ်အပိုင်းတွေအကုန်လုံးကိုဒီမှာသားပုံမှာလာပြီးတော့ connect လုပ်ထားတာဖြစ်ပါတယ်တဲ့အဲ့တော့ it can be considered as the backbone of the computer တကယ်တော့ဒီဟာဒီဒါဟိုမဖြစ်မနေကွန်ပျူတာတစ်လုံးရဲ့ဟိုဘယ်လိုပြောမလဲ backbone ဘယ်ပြောမလဲဆိုတော့ backbone ဆိုတော့ကြော်ရုံမာကြီးပေါ့နော်မပါမပြီးပေါ့ဟုတ်ပြီနော်တကယ်မာတာပေါ့ဟုတ်ပြီနော်အမေပဲပေါ့နော်လို့ရှိရရည်ရထားလို့ရပြောလို့ရတယ်တဲ့ဟုတ်ပြီနော်ဘာဆောင်လုံးဆိုတဲ့အခါကျရင်ကွန်ပျူတာရဲ့အဓိကစိတ်ပိုင်းတွေဖြစ်တဲ့ CPU တို့ memory တို့ hard disk တို့တခြားဗီဒီယိုကတ်တို့ sound card တို့ network card တို့အဲ့ဒါတွေအကုန်လုံးဒီဗမာပဲလာဆိုင်ရအောင်ဆိုရင်ဒီ motherboard မှာပဲလာပြီးတော့ဆိုင်ရတာဖြစ်တယ်အဲ့လိုဆိုင်တဲ့အခါမှာလဲသူ့မှာ bit in slot တွေပါရင်အဲ့ဒီ slot တွေထဲမှာ direct connect လုပ်မယ်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်လဲ cable ကြိုးသေးသေးလေးတွေနဲ့ connect လုပ်မယ်ပေါ့အဲ့လိုပုံစံမျိုးဒါကြောင့်မလို့ကွန်ပျူတာတစ်လုံးရဲ့ backbone လို့ပြောလို့ရပါတယ်ဒီ motherboard ဆိုတာကတော့တဲ့ဒါဆိုရင်အခုပြောသွားတာတွေအကုန်လုံးဒီဒီ hardware device တွေကမှမဖြစ်မနေတိတိနဲ့ဟုတ်ပြီနော်သိရမယ် hardware device တွေအကြောင်းပြောပြသွားတာဖြစ်ပါတယ်အစဉ် hardware နဲ့ပြောနေကြတဲ့ hardware ဆိုတာဘာလဲ hardware ဆိုတာ physical component ပဲဟုတ်ပြီနော်အဲ့ဒီ physical component တွေကို hardware လို့ခေါ်တယ်ဒီ hardware တွေက internal component တွေကမှ CPU အကြောင်းကိုပြောပြခဲ့တယ် CPU ဆိုတာဒီ computer ရဲ့ brain ပဲ computer တစ်ခုလုံးကြီးကို computer ကြီးတစ်လုံးလုံးကိုဟုတ်ပြီနော်အဲဘာတွေလောက်ပါဘယ်သူကတော့ဘာလောက်ပါဘယ်သူကတော့ဘာလောက်ပါစသည်အားဖြင့်အတီးတီအလုံးလုံးဆောင်နိုင်ဖို့ရအတွက် controlling လုပ်နေတာဒီ CPU ပဲဖြစ်ပါတယ်အဲ့ဒီ CPU မှာ component အရေးကြီးတဲ့ component တစ်ခုရှိမယ်အဲ့ဒါက ALU လို့ဆိုရယ် arithmetic logic unit နဲ့နောက်တစ်ခုက CU လို့ဆိုရယ် control unit ပဲဖြစ်ပါတယ်ဒါဒီ CPU ရဲ့အဓိကလုံးဆောင်တဲ့အချက်ပြီးတော့ common memory အကြောင်းပြောခဲ့တယ် computer memory လို့ပြောရင်စိတ်ပိုင်းနှစ်ခုခွဲနိုင်တယ် primary memory နဲ့ secondary memory ဆိုပြီးတော့ primary memory ထဲမှာတော့ RAM ရယ် RAM ရယ်ဆိုတာပါမယ်ဟုတ်ပြီနော် secondary memory ထဲမှာတော့ hard disk ရှိမယ် SSD ရှိမယ်ပေါ့စသည်အားဖြင့်ပြောခဲ့တယ်အဲ့တော့ primary memory တွေက RAM RAM ဆိုတာက RAM နဲ့ SS memory ကိုပြောတာ read လည်းလုပ်လို့ရတယ် write လည်းလုပ်လို့ရတယ် data input တွေအားလုံး user ပေးလိုက်တဲ့ instruction တွေအားလုံးဒီ RAM ပေါ်မှာပဲရှိနေတယ်သို့တော့အဲ့ဒီ RAM ပေါ်မှာရှိနေတဲ့ data တွေအကုန်လုံးဒီမီးပြတ်သွားပြီး electricity off သွားပြီးဆိုတာနဲ့ volatile ဖြစ်သွားမယ် temporary storage ပဲဖြစ်တယ်ဟုတ်ပြီနော် ROM ဆိုတာကကျတော့ read only memory လို့ပြောတာ manufacture လုပ်စင်မှာတက bit in ပါထားပြီးသား bit in ရေးလိုက်ပြီးသားဟုတ်ပြီနော်သူ့ကိုပြုပြင်ခြင်းနဲ့ပြောင်းလဲခြင်းနဲ့ဖြည့်ဆည်းပြခြင်းနဲ့ဆိုရင်လုံးဝမရဘူးသူဒီအဲ့ဒီ RAM ပေါ်မှာရေးထားတဲ့instruction တွေဒီ data တွေဒီ power မရှိတော့ရင်တော့မှပဲဘာဖြစ်တာတော့ဆိုရင်ပျောက်ပြတ်သွားခြင်းမရှိဘဲနဲ့အမြဲတမ်း persistently တင်ထားနိုင်တာဖြစ်တယ်ဟုတ်ပြီနော်ဒါဆိုရင်သူ့ဘာတွေရေးထားတာတော့ computer တစ်လုံးစတင်အလုံးလုံးဆောင်ဖို့ရတဲ့ operating system ကိုအလုံးလုံးဆောင်နိုင်ဖို့ရတဲ့ဘာလို့တာတော့ဆိုရင်ရေးထားပေးထားတာဖြစ်တယ်ဒါကြောင့်မှလို့ ROM read only memory လို့ပြောတာဖြစ်တယ်ဟုတ်ပြီနော် now secondary memory type တွေက hard disk အကြောင်းကိုပြောပြခဲ့တာဖြစ်တယ် hard disk ဟုတ်ပြီနော် cover storage device တစ်ခုပဲဟုတ်ပြီနော် data တွေကို store လုပ်ထားရတယ် store လုပ်ထားနိုင်တယ်ကို store လုပ်ထားတဲ့ data တွေကိုပြန်ပြီးတော့ retrieve လုပ်နိုင်တယ်အဓိကကတော့ဒီဟာမျိုးပဲသုံးတာပေါ့ဟုတ်ပြီနော်အဓိက stores and retrieve အတွက်ကိုသုံးထားတာဖြစ်ပါတယ်ဒါဆိုရင်သူ့ရဲ့ new generation hard disk ရဲ့ new generation ဒီပါတော့ဆိုရင် SSD အခုနောက်ပိုင်းမှာပေါ်လာတဲ့နည်းပညာပဲဖြစ်တဲ့ရှေ့က hard disk တဲ့စားလို့ရှိရင်သူဒီပို့ပြီးတော့အကြမ်းခံတဲ့ဟုတ်ပြီနော်အတန်လဲငြိမ့်တဲ့ application တွေကိုမြန်မြန်ဆန်ဆန်နဲ့သူဒီဖွင့်ပေးနိုင်တဲ့ launch လုပ်ပေးနိုင်တယ်ဟုတ်ပြီနော်ဒါကြောင့်မလို့ SSD ဒီနောက်ပိုင်းမှာအသုံးများတဲ့ popular ဖြစ်လာတဲ့ secondary storage device တစ်ခုပဲဖြစ်ပါတယ်ဒါနောက်ဆုံးပြောသွားတာဒီ motherboard အကြောင်းပဲ motherboard ဒီ computer
computer ရဲ့ backbone ပဲ CPU က computer ရဲ့ brain ဖြစ်တယ်ဟေ့ဆိုရင်မာသားဘုတ်တွေ CPU ရဲ့ sorry CPU က computer တစ်လုံးရဲ့ brain ဖြစ်တယ်ဆိုရင်မာသားဘုတ်တွေ computer တစ်လုံးရဲ့ backbone ပဲဖြစ်ပါတယ်ဟုတ်ပြီနော်မပါမပြီးပဲမဖြစ်မနေဘူးပါရတယ်ဘာကြောင့်တော့ computer တစ်လုံးမှာအဓိကအစိတ်အပိုင်းတွေဖြစ်တဲ့အဓိကအစိတ်အပိုင်းတွေအားလုံးအဓိက component တွေအားလုံးဒီအဲ့ဒီမာသားဘုတ်မှာသွားပြီးတော့ဘာလို့ရတာတော့ဆိုရင်အတူတူတစ်ပေါင်းတစ်စီးတဲ့ connect လုပ်ရတာဖြစ်တယ်အဲ့ဒီလို connect လုပ်တဲ့အခါမှာလည်းပဲ direct connect လုပ်တာရှိတယ်လို့ via cable တွေနဲ့လည်း connect လုပ်သွားတာဖြစ်ပါတယ်ဆိုပြီးတော့ဒါဒီမာသားဘုတ်အကြောင်းပြောတာဒါဆိုရင်ကျွန်တော်တို့ဒီကွန်ပျူတာတစ်လုံးဝယ်ရောမယ်ဟေးဆိုတာနဲ့ဘာတွေကိုအရေးအကြီးဆုံးကြည့်ဖို့လိုအပ်လာတော့ဆိုရင် hard disk storage ကဘယ်လောက်လဲ memory ကဘယ်လောက်လဲဟုတ်ပြီနော်အဲ့ဒါတွေသိဖို့လိုအပ်လာတာဖြစ်ပါတယ်နောက် CPU ကရောဘယ်လောက်ထိနောက် CPU ကရောဘယ်လောက် generation လဲစသည်အပြင်မှာဒါလေးတွေကိုသိဖို့လိုအပ်တာဖြစ်ပါတယ် normally အနေနဲ့ပေါ့ဟုတ်ပြီနော်အရင်ထဲထဲဝင်ဝင်မဟုတ်တာတောင်မှပဲကိုကကွန်ပျူတာတစ်လုံးဝယ်တော့မယ်ဆိုရင်သူရဲ့ specification တွေမှာအဓိက hard disk က memory က CPU ကအဲ့လိုပုံစံမျိုးလေးတွေတော့ပါပြရမှာတော့ဆိုတဲ့အခါကြလို့ရှိရင်တဲ့သိရမှာဖြစ်ပါတယ်ရှင်ရပါရဲ့လားရှင်ဟုတ်ကဲ့ရပါတယ်ရှင်ရပါတယ်ဟုတ်ကဲ့နားလည်ပါလေတီချာရှင်ဘမုံဖျားနားလည်ပါရဲ့လားဖျားဆီယမဒေါ်သဇေးမေးပါမယ်တီချာစောင့်ဝဲရှိပါလားမရှိတာနားလည်ပါတယ်နားလည်ပါဘုဘုရားအိမ်နဲ့ပဲတီရအောင်ပါရှင်ဟုတ်ကဲ့ရှင်စာချက်မလို့လားအန်တီအော်ပါလေဆိုရင်ဒီကျတော့ရှုံးအောင်ခရီးရကျူစားရမှာပေါ့ကျုံတော်တော့ကြိုက်ပါ့ရှင့်အားလုံးတဲ့စီပြောင်းရပါတယ်ဟုတ်ကဲ့ပါအဲရှင်အားလေးပါတယ်ဟုတ်ကဲ့ရမတော်နားလည်ပါတယ်ဟဲ့နားလည်ပါမယ်နားလည်ပါတယ်ရှင်နားလည်ပါတယ်ဆရာဆရာမတမီးရဆရာမရဲ့တပည့်ပါဗီဒမတက္ကသိုလ်ကဟုတ်ကဲ့ပါအဲ့ဒါဆိုရင်အခုtheory သင်တာလေးမှာ hardware တဲက hardware device အကြောင်းကိုပြောပြသားပြီเนาะဆိုတော့ software ကိုတော့ရှေ့တစ်ပတ်မှာပဲပြောပါတော့မယ်တကယ်တော့ဒီ software လေးအကြောင်းမှာပြောနိုင်လိမ့်မယ်လို့ထင်တာပေါ့เนาะဖုံးဖုံးဖျားနားလဲဖုံးဖုံးဖျားရပါရဲ့လားဖျားပါလေနားလည်ပါတယ်ဒီမှာရှင်ဖျားတပည့်တော်အခု theory သင်တာလေးကိုရက်ပြီးတော့လေအခုကဒီနေ့ကဂျာတာ brain နေဆိုတော့သင်တန်းက sheet တစ်ပတ်အင်္ဂါနေ့မှပြန်စားတော့မှာဆိုဂျာထဲမှာလေ့ကျင့်ထားလို့ရအောင် mouse နဲ့ typing သင်ခန်းစာလေးနည်းနည်းပြောပြချင်လို့ပါဖျားဟုတ်ပြီတော့ very beginner လေးတွေပါလာတာဆိုတဲ့အခါကျတော့ mouse အသုံးပြုပုံလေးကိုလည်းပြောပြဖို့လိုအပ်မယ်ထင်ပါတယ်ဖျားဟုတ်ပါတယ်ဟုတ်ပါတယ်ဒီမှာအဲ့ဆိုရင်အရင်ဆုံး mouse လေးအကြောင်းကိုအရင်ဆုံးပြောပြပါမယ်အခုလေ using the mouse ဆိုတဲ့ဟို slide show လေး share ထားတာကိုတွေ့ပါသလားရှင်အမကျွန်တော်ဘက်ကလည်းမမြင်ရနိုင်ရန်ဝေးလို့လာမှာမင်းမိရပါအဆက်ပဲတွေ့ရကြောက်အခုဆိုရင်တွေ့ရပါပြီလားရှင်တွေ့ရပါဆရာโอเค using the mouse ဆိုပြီးတော့လေ type slide လေးတွေ့ရပါတယ်เนาะဟုတ်ကဲ့တွေ့ရပါတယ်โอเคဒါဆိုရင်အဲ့ဒီမှာကြည့်ကြည့်ပါမယ် using the mouse မှာညီမတို့အားလုံးသုံးနေတဲ့ကြွက်ကလေးပေါ့နော်ဟုတ်ပြီနော်ကြွက်ကလေးနောက်လေးတယ်လီဖုန်းလေးနည်းနည်းလေးပြောခွင့်ပြုပါရှင်အရေးကြီးလို့ပါရှင် Hello ဟုတ်အဲ့ဒီညဟိုလေးဟုတ်လေကမောစားဗဟန်ကလာပါလိမ့်မယ်အန်တီညိုဖုန်းဆက်ထားလားအန်တီညိုဖုန်းဆက်လားမသိဘူးအော်
စာသင်နေလို့အန်တီလက်အန်တီညိုစာသင်နေအလုံးမဲ့ using the mouse ဆိုပြီးတော့တွေ့ပါလိမ့်မယ်အဲ့ဒီမှာအလုံးမဲ့အသုံးပြုနေကြတဲ့ဒီ mouse ကလေးမှာပေါ့နော် mouse ကလေးကိုကြည့်လိုက်တဲ့အခါမှာအဓိကအသုံးများအသုံးများတဲ့အပိုင်းပေါ့အဓိကအသုံးများတဲ့အသုံးခုပြောထားတာဖြစ်ပါတယ်မာ slide တွေ့ရပါလားရှင်တွေ့ပါလားဟုတ်ကဲ့တွေ့ရပါတယ်ဟုတ်ပြီအဲ့ဒီ mouse ကိုအရင်ဆုံး mouse ကိုကင်တဲ့ပုံစံလေးပေါ့နော် mouse ကိုကင်တဲ့ပုံစံလေးကကြတော့အဲ mouse ကိုကြည့်လိုက်တဲ့အခါမှာဒီက mouse လေးဆိုလို့ရှိရင် button လေးနှစ်ခုတွေ့ရပါလိမ့်မယ်ဒီဘက်မှာ left button လေးရှိမယ် and right button လေးရှိပါလိမ့်မယ်နောက်အလဲမှာ wheel လေးရှိပါလိမ့်မယ် bang လေးတခုရှိပါလိမ့်မယ်ဒါကတော့ optional ပါတချို့ mouse တွေမှာပါတယ်တချို့ mouse တွေမှာမပါပါဘူးဟုတ်ပြီနော်ဒါပေမဲ့အခုနောက်ပိုင်း mouse အတော်များများမှာ mouse time လို့လို့မှာဒီ wheel လေးပါတာဖြစ်ပါတယ်ဒါက scrollingလုံးချင်တာအပေါ်အောက်ကိုရွှေ့ကြည့်ချင်တဲ့အချိန်မျိုးမှာတောင်းတာဖြစ်တယ်เนาะဒါဆိုရင်အဲ့ဒီ mouse ရဲ့ left button လေးပေါ်မှာဟုတ်ပြီเนาะဒီ left button လေးပေါ်မှာတင်ရမယ့်ပုံစံဟုတ်ပြီเนาะတင်ရမယ့်ပုံစံလေးကိုကြပါမယ်ခဏလေးပါเนาะအခုဒီမှာ mouse တင်ထားတဲ့ပုံလေးကိုတွေ့ပါသလားရှင်တွေ့ပါတယ်ခင်ဟုတ်ကဲ့အဲ mouse မှာဒီ left button နဲ့ right button လေးရှိရဲအဲ့ဒီ left button နဲ့ right button မှာ left button လေးပေါ်မှာလက်ညှိုးလေးဒီ left button ပေါ်မှာတင်ရမယ် index finger လေးရပါတော့ leftဒီ left button လေးပေါ်မှာတင်ပြီးတော့လက်ခလဲလေး middle finger လေးရကြတော့ right button လေးပေါ်မှာတင်ရမှာဖြစ်ပါတယ်ဟုတ်ပြီเนาะအဲ့တော့ mouse ပေါ်မှာကိုကကန်လိုက်ပြီဆိုတော့ねလက်နှစ်ချောင်းမဲ့ mouse ပေါ်မှာရှိရမယ်လက်ညှိုးလေးဒီဘယ်ဘက် button ပေါ်မှာတင်မယ်လက်ခလဲလေးရကြညာဘက် button ပေါ်မှာတင်ပြီးတော့ကျန်တဲ့လက်မနဲ့ကျန်တဲ့လက်သုံးချောင်းပေါ်ဟုတ်ပြီเนาะလက်မနဲ့ဟိုဘက်ကလက်တကြွယ်လက်တန်းကားကြတော့ mouse ရဲ့ဒီကိုယ်ထဲကိုဟိုဘယ်ကိုယ်ထဲပေါ်ဒီဘေးတွေမှာပဲမဖြစ်နေရမှာတော့ဆိုတဲ့အခါကျရင်ရှိနေရမှာဖြစ်ပါတယ်ရှင်ဟုတ်ပြီเนาะဒီ mouse ကိုဒါကကင်တဲ့ပုံစံပဲဖြစ်ပါတယ်ရပါရဲ့လားရှင်အားလုံးမအဲ့ဒီပုံစံလေးကင်ထားတာပါလားရှင်ဟုတ်ကဲ့ပါရှင်ဟုတ်ပြီเนาะဟုတ်ပြီเนาะโอเคအဲ့ဒီပုံစံအတိုင်းလေးကင်ပြီးသွားပြီဆိုတော့ကင်ထားပြီးသွားပြီဟေးဆိုတဲ့အခါမှာခဏလေးပါအဲ့ဒီမှာကြည့်လိုက်တဲ့အခါမှာအဒီ mouse ရဲ့ left button mouse ရဲ့ right button ပြီးတော့အလဲမှာ wheel လေးရှိမယ်ဒီ left button ဒီလက်ညှိုးလေးတင်တင်ထားတာဖြစ်ရမယ်ဟုတ်ပြီเนาะဒီ left button လေးဒီလက်ညှိုးလေးတင်ထားတာဖြစ်ရမယ် right button လေးကတော့လက်ခလဲလေးတင်ထားတာဖြစ်ရမယ်ကျန်တဲ့လက်တွေကလက်မကတော့ဒီဘက်ဘေးဘက်ချမ်းမှာပဲရှိမယ်လက်ခလဲလက်တကြွနဲ့လက်တန်းကတော့ဒီဘက်ချမ်းမှာပဲရှိရမယ်အဲ့ဒီ position အတိုင်းအမြဲတမ်းဟို mouse ကိုတုံးတဲ့အခါမှာဒီ position အတိုင်းပဲကင်ရမယ်ဘာလို့လဲဆိုရင်အမြဲတမ်းဒီ position အတိုင်းကင်ရတာနှစ်နဲ့ချီပြီးကင်လာတဲ့အခါမှာဒီလက်ကဟိုပေါ့နော်ဘယ်လိုပြောရမလို့ဆိုရင် position မှားသွားတဲ့အခါကြလို့ရှိရင်အရန်ကြာကြီးတုံးတာများသွားခါကြရင်လက်လေးထိခိုက်တာမျိုးဖြစ်သွားမှာဆိုတဲ့အတွက်ကြောင့်မလို့เนาะအမြဲတမ်း mouse ကိုဒီပုံစံအတိုင်းပဲကင်ရမှာဖြစ်ပါတယ်အဲ့တော့ mouse မှာအဓိက action နေအနေနဲ့က click လောက်တာရှိမယ် now double click လောက်တာရှိမယ် and right click လောက်တာရှိမယ် now pointing လောက်တာရှိမယ် drag လောက်တာရှိမယ်ပေါ့ဒီ action 5ခုရှိရဲ့ပေါ့click လောက်တယ်ဆိုတာကတော့မိမိသွားချင်တဲ့မိမိရွေးချင်တဲ့ပေါ့เนาะရွေးချင်တဲ့ဒီရွေးချင်တဲ့ app တစ်ခုခုတော့၎င်း folder တစ်ခုခုတော့၎င်း file တစ်ခုခုတော့၎င်းသွားလိုက်ပြီးသွားတော့
left button လေးကိုတစ်ချက်ကလေးနှိပ်လိုက်တာဒီအဲ့ဒါ clicking ဖြစ်ပါတယ် left click လို့တောင်းတာဖြစ်တယ်ဒါဒီ left click ဟုတ်ပြီနော် select left click လို့ပြောတာဖြစ်တယ်ဟုတ်ပြီနော် selection လုပ်တဲ့အချိန်ဒီမျိုးတွေမှာတောင်းတာဖြစ်ပါတယ် clip နောက်ခုကကျတော့ double click double click ဆိုတာကကျတော့အဲ့ဒီ left button လေးကိုပဲဟုတ်ပြီနော်နှစ်ချက်ဇက်တိုင်းနှိပ်လိုက်တာ click clickclick click ဆိုပြီးတော့အဲ့ဒီလိုမျိုးနှစ်ချက်ဇက်တိုင်းနှိပ်တာကိုကြတော့ double click ဘယ်လိုအခြေအနေမျိုးမှာအဲ့ဒီ double click ကိုသုံးလုံးဆိုတဲ့အခါကျရင် application တစ်ခုကိုဖွင့်ခြင်းတဲ့အခါမျိုးမှာဆိုရင် double click ကိုသုံးတာဖြစ်ပါတယ်နောက်တစ်ခုကကြတော့ right click right click ကကြတော့ဟောဒီ mouse ရဲ့ right button လေးဆိုတော့လက်ခလေလေးကို click လုပ်တာဖြစ်ပါတယ် shortcut menu တွေဖွင့်ခြင်းတဲ့အခါမျိုးမှာတော့တောင်းပြတာဖြစ်တယ်ခဏနေပြပြပေးမယ်နော် shortcut menu တွေဖွင့်ခြင်းတဲ့အခါမျိုးမှာတောင်းတာဖြစ်တယ်နောက်တစ်ခုက pointing လောက်တာ pointing လောက်တာ moving လောက်တာကိုပြောတာဖြစ်ပါတယ် move လောက်တာပေါ့နော် mi လောက်တဲ့နေရာကို point လောက်တာဒီဒါ pointing လောက်တာဖြစ်တယ်အခုဆိုလဲကျမ point လောက်ပြနေတယ်ဒါဒီ follow တဲ့ mouse ဆိုပြီးတော့ဒါဒီ using mouse ဟာဒီမှာ left button ဟာဒီမှာ right button ဒါလေးကိုတော့ wheel လေးစသည်အဖြစ်ပေါ့နော်ဒီလိုမျိုးလေး pointing လောက်ပြနေတာပဲဖြစ်ပါတယ်ရှင်အေးအေးအေးဟုတ်ပြီဟုတ်ပြီနောက်တစ်ခုကကြတော့ dragging ခဏလေးခွင့်ပြုပါရှင်ခဏလေးတော့ခွင့်ပြုပါရှင်ခလေးတော့ဖမ်းအောင်လုပ်ပါရှင်ခဏလေးပြန်လာခဲ့ပါမယ် sorry ပါအားလည်းပြီးတော့မှာပါဒီမှာတသားကိုဒီလိုခေါ်ထားလိုက် laptop ဒီမှာပဲခေါ်ထားလိုက်ပါဆရာမလေးဓမ္မဆရာမလေးလည်းစသိချလက်ချတင်လို့ရမှာခဏပါလေဟာမမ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 မပြန်ရောက်ပါပြီရှင်ခဏလေးခွင့်ပြုပါရှင်ဒါဆိုရင်နောက်တစ်ခုကတော့ dragging လောက်တာဟုတ်ပြီနော် dragging လောက်တာ dragging လောက်တာကတော့ drag ဆိုရတာပေါ့ရွှေ့ခြင်းတဲ့အခါမျိုးမှာဆိုရင်သုံးတာဖြစ်ပါတယ်ရှင်ဒါဆိုရင်အဲ့ဒါနဲ့ပတ်သက်တဲ့ action လေးတွေ mouse ရဲ့ action လေးတွေကိုကျွန်မလုပ်ပြပေးပါမယ်ရှင်အဲ့ဆိုရင်အားလုံးပဲကျမရဲ့ကွန်ပျူတာ desktop ကိုတွေ့ရပါလားရှင်တွေ့ရတော့ကွန်ပျူတာ desktop ကိုတွေ့ရပါပြီလားရှင်တွေ့ပါပြီဟုတ်ပြီနော်အဲ့တော့အဒီနောက်တစ်ခုကပထမအဦးဆုံး mouse ရဲ့ action ဒီ click လို့ပြောတာဖြစ်တယ်နော် click click ဆိုတာကဆိုကြပါစို့ကိုလိုချင်တဲ့ဟုတ်ပြီနော်ကို select လုပ်ချင်တဲ့ point တစ်ခုခု folder တစ်ခုခုကိုသွားပြီးတော့ pointer လေးရှိဒါဒီ pointing လုပ်နေတာဖြစ်ပါတယ်ဟုတ်ပြီနော် mouse ကိုပဲအသုံးပြုပြီးတော့ဟုတ်ပြီနော်ကိုသွားချင်တဲ့နေရာရအောင်လို့ပါလုပ်နေရအောင်ဆိုရင် pointing လုပ်နေတာဖြစ်တယ် point လုပ်တယ်လို့ပြောတာဖြစ်တယ်နော်အဲ့တော့ click လုပ်တယ်ဆိုတာကတော့မိမိရွေးချယ်ချင်တဲ့ folder တစ်ခုခုကို pointer လေးသွန်းတင်လိုက်ပြီးတော့ left click လေးဖြစ်ပါတယ်လက်ညှိုးလေးကိုတစ်ချက်ဖိချလိုက်တာကိုဒါကိုပါလုပ်တာလို့ပြောရအောင်ဆိုရင် click လုပ်တယ်လို့ပြောတာဖြစ်ပါတယ်ဟုတ်ပြီနော်ဒါဒီ click လုပ်တာဖြစ်ပါတယ်ရွေးချယ်လိုက်တာဟုတ်ပြီနော်ဒါဒီရွေးချယ်လိုက်တာဖြစ်ပါတယ်ကိုသွားချင်တယ်ကိုလိုချင်တယ်ဟုတ်ပြီနော် application တစ်ခုခု folder တစ်ခုခု file တစ်ခုခုကိုသွားပြီးတော့ရွေးချယ်လိုက်တာဖြစ်ပါတယ်အဲ့တော့ရွေးချယ်ထားတယ်ဆိုတာလေးကိုသိဖို့ရာအတွက်ဟောဒီမှာဗားလေးဝင်သွားတော့ဆိုရင် highlight လေးဝင်သွားတာဖြစ်တယ်နော် highlight လေးဝင်သွားတယ်အခြား icon နေနဲ့မတူဘူးပေါ့ဒါလေးဒီ click ဖြစ်တယ်နောက်တစ်ခုကကြတော့ double click
mouse action တွေက double click လို့ပြောရတယ် double click ဆိုတာကကြတော့ကိုမလုပ်တာတော့ဆိုရင် action တစ်ခုပေးလိုက်တာဖြစ်ပါတယ်ဥပမာဆိုကြပါစို့ဖြန့်ကျင်နေပေါ့ဟုတ်ပြီနော်အဲဒီ books and book and word file ဆိုတဲ့ဒီ folder လေးကိုဖြန့်ကျင်နေဟေးဆိုရင်အရင်ဆုံးသွားပြီးတော့ click လုပ်လိုက်တယ်ဒါဒီ select လုပ်လိုက်တယ်ပြီးတဲ့အခါမှာအဲ့ဒီ folder ကိုဖြန့်ကျင်လာဆိုတဲ့အခါကျတော့ဒီ folder လေးပေါ်မှာမနှက်ရမလို့ဆိုရင် double click ဆိုတော့ left click ကိုနှစ်ခေါက်နှက်ရမှာဖြစ်ပါတယ်ဇက်တိုင်းနှစ်ခေါက်နှက်လိုက်တဲ့အခါမှာbook and word file လို့ဆိုရဲ folder လေးပါဖြစ်လာတော့ဆိုရင်ဝင်လာတယ်ပေါ့နော်ဒါဒီ double click action ဖြစ်ပါတယ်ဒါဆိုရင်အခုဒီ folder ကိုဒီဖွင့်နေတဲ့ဒီ file ကြီးကိုဒီ window ကြီးကိုပိတ်ချင်တယ်ဆိုတဲ့အခါကြလို့ရှိရင်ဒီ window ရဲ့ဟိုးအပေါ်ညာဘက်တောင်လေးမှာ close button လေးရှိတယ်ကြက်ချေခက်ကလေး close လို့ပြောတယ်အဲ့ဒီ close button လေးကိုနှိပ်ချင်တယ်ဟေးဆိုရင်ဘာလေးပဲနှိပ်ရတော့ဆိုရင် left click ကလေးကိုပဲတစ်ချက်နှိပ်လိုက်တယ်ဟေးဆိုရင်ဘာဖြစ်သွားပြီတော့ဆိုရင်ဒီကောင်လေးကပိတ်သွားတာဖြစ်ပါတယ်နော် drum တင်နေတာတင်နေတယ်များရဲ့ဒါဆိုရင် click ပြီးသွားပြီ double click ပြီးသွားပြီနောက်တစ်ခုကကြတော့ right click ဟုတ်ပြီနော် right click ဆိုတာကကြတော့ဟုတ်ပြီနော် right click ဆိုတာကကြတော့ဒီ left ဒီ mouse ရဲ့လက်ခလဲလေးကိုနှိပ်ရမှာဖြစ်တယ်ပေါ့နော်အဲ့တော့ mouse ရဲ့လက်ခလဲလေးကိုနှိပ်ချင်တဲ့ဟေးဆိုတဲ့အခါကျရင်ဒီကိုရင်ဦးဆုံးကိုဖြန့်ကြည့်ခြင်းနဲ့ဟုတ်ပြီနော် right click နှိပ်ကြည့်ခြင်းနဲ့folder ကိုကိုအရင်ဆုံးသွားမယ်။သွားပြီးသွားတဲ့အခါမှာအဲ့ဒီ folder ကို left click လေးနှိပ်ပြီးတော့ selection ယူလိုက်တယ်။ဟုတ်ပြီနော်။ပြီးသွားတဲ့အခါမှာ mouse ရဲ့ middle finger လေးဖြစ်နေတဲ့ right button လေးကိုတစ်ချက်နှိပ်ချလိုက်တယ်။အဲ့ဒီလိုနှိပ်ချလိုက်တဲ့အခါမှာ menu တစ်ခုပွင့်လာတယ်။ pop-up menu လေးတစ်ခုတက်လာတယ်။အဲ့ဒီလိုမျိုး pop-up menu လေးတက်လာစေချင်တယ်ဆိုရင်ဟုတ်ပြီနော်။ pop-up menu လေးကိုရစေချင်တယ်ပေါ်စေချင်တယ်ဆိုရင်ဘာ click နှိပ်ရတာတော့ဆိုရင် right click နှိပ်ရတာဖြစ်ပါတယ်နော်။ right click ဟုတ်ပြီနော် right click အဲ့ဒီ right click နှိပ်ထားတာလေးကိုပြန်ဖြုတ်ချင်တယ်ဆိုတဲ့အချိန်တော့ဒီ menu ရဲ့ pop-up menu ရဲ့ပြန်ဘက်လွတ်တဲ့ကြိုက်တဲ့နေရာမှာ click နှိပ်ချလိုက်ရပါပြီရှင်။ဒါဆိုရင် click ရဲ့ double click ရဲ့ right click ရဲ့ point ကတော့အခုဒီကိုယ့်ရဲ့ဒီ screen ပေါ်မှာမြင်နေရတဲ့ဟုတ်ပြီနော်ဘယ်လိုသွားချင်တာလဲသွားချင်တဲ့စီမှာသွားပြီးတော့ဟို mouse ကိုဘာမှမလုပ်ဖဲနဲ့ဒီတိုင်းမှာ light ရွှေ့နေတာဒီဒါ pointing လောက်တော့ဖြစ်တယ်။နောက်တစ်ခုကတော့ drag လောက်တော့ပြောတယ်ဟုတ်ပြီနော် drag လောက်တော့ဆိုတော့ဆွဲရွှေ့အောင်ပါ။နေရာရွှေ့ချင်တဲ့ချိန်မျိုးမှာဆိုရင် drag လောက်တာဖြစ်ပါတယ်။အဲ့တော့ drag လောက်ပြီးဟဲ့ drag လောက်ချင်တဲ့ဟေးဆိုတဲ့အခါကျရင်ဟုတ် drag လောက်ချင်တဲ့ဆိုတဲ့အခါဒါလို့ရှိလို့ရှိရင်ဥပမာဆိုကြပါစို့ကျွန်မကဟောဒီမှာ computer basic class ဆိုတဲ့ဒီ folder လေးရှိတယ်အဲ့ဒီ folder လေးကိုဒီနေရာကနေပြီးတော့တခြားနေရာကိုရွှေ့ချင်တယ်ဆိုရင် drag ဟုတ်တယ်တခြားနေရာကိုရွှေ့ချင်တယ်ဆိုတဲ့အခါဒါလို့ရှိရင်အရင်ဦးဆုံးဒီ folder လေးကို selection လုပ်မယ် left click လေးနှိပ်ပြီးတော့ click တစ်ချက်နှိပ်လိုက်မယ်ဟုတ်ပြီနော်ဒါဒီ selection ပဲရှိသေးတာအခုဒီ folder ကိုဘာလောက်ချင်တာလဲဆိုတခြားနေရာကိုဆွဲရွှေ့ချင်တာအစရဲခါကြတော့အဲ့ဒီ computer basics class ဆိုတဲ့ folder လေးပေါ်မှာ click ကိုဖိထားမယ်မလွတ်ဘူးမလွတ်ဘဲနဲ့တခါတည်းဆွဲလာတယ်အရေးကလေးပါလာတွေ့ရပါလိမ့်မယ်ဟုတ်ပြီနော်အဲ့ဒီအရေးကလေးပါလာတယ်ကဲဒါဆိုရင်ဘယ်နေရာလိုချင်လဲလိုချင်တဲ့နေရာရောက်ပြီဆိုတာနဲ့နှိပ်ထားတဲ့ click လေးကိုလွှတ်ချလိုက်ဒါဆိုရင်စစောကဒီကနေဆွဲရွှေ့လာတာဒီနေရာမှာသွားပြီးတော့ release လုပ်လိုက်တာဖြစ်ပါတယ်ဟုတ်ပြီနော် okay ဒီ folder လေးကိုရွှေ့ခြင်းနဲ့အဲ့ဒီ folder လေးပေါ်မှာ click နှိပ်ထားမယ်ပြန်မလွတ်ဘူးနှိပ်ထားရတဲ့ဆွဲလာမယ်လိုချင်တဲ့နေရာရောက်ပြီဆိုတာနဲ့ drop လောက်လိုက်မယ် release လောက်လိုက်မယ်ဒါဆိုလို့ရှိလို့ရှိရင်ဒါဒီ mouse ရဲ့ action တွေက dragging action ဖြစ်ပါတယ်ဒါဆိုရင် mouse မှာ action 5ခုရှိတယ် click ရဲ့နောက် click ကရိုးရိုး left click ကိုပြောရတာဖြစ်တယ် double click ဆိုတာ open လုပ်ထင်တဲ့အခါမျိုးမှာတောင်းတယ်နောက်တစ်ခါ right click ရှိမယ်နောက်တစ်ခုက point ရှိမယ်နောက်တစ်ခုက drag ရှိမယ်ပေါ့နော်စသည်အပြင် mouse ရဲ့ action 5ခုရှိတာဖြစ်ပါတယ်ရှင်ကျွတ် drag ကျွတ်အာဒါဆိုရပါရဲ့လားရှင်ရပါရဲ့ရှင်ကျေးဇူးတင်ပါရှင်ဟုတ်ကဲ့ပါဒါဆိုရင် mouse ကလေးကိုသုံးတက်ပြီလို့တော့ထင်ပါတယ်တောင်းတက်ပါပြီ။တောင်းတက်ပါပြီ။ကဲပါရှင်။ mouse နဲ့ပတ်သက်တဲ့ exercise ကလေး exercise ကလေးကိုတနင်္လာတနင်္လာညဘယ်ကနေသွားယူရမလဲဆိုတာကိုကျွန်မပြပေးပါမယ်။အားလုံးပဲ။ကျွန်မ screen မှာလှုပ်ပြတာလေးကိုတစ်ဆင့်ချင်းစီပါဇက်ကနေလဲပြောသွားမယ်။
Microsoft Team Lego, Jamashara, Microsoft Team Lego, Niniara Molashin. Mimiro, yes, I am Microsoft Team Lego when I may. Erico Team Lego when I take a mile, but I dream around so they can't die. Activities or teams or chap to Elumutri Bale, you know. Editor got teams go to Alai Bame, Esakani Bialo Biamino, teams they go to Alai Ba. Teams already don't lose it on your tenet. Like, Hello, Niabido aviso in Diniaga Navy, your new conversation, Navy, or go yours and up your Kelo Yare, no, to one Mesumia. A good man, new conversation, Lobio Labidoa and Adima. Stats and new conversations of your type. Hobby not to mention something once of your mention called in Layare, Dima Gobios and Etanga, Balola Yazo, Jibido, Balola Yaros, and a couch ally Lushi Lushi, and a couch ally Bido, Dima send better Lishi Bale, Dima, the send better legal nature like the Kajaloshi, the new conversation, hello testing, so we are down with our Bale, Mimidios and Etanga Rego, the postma, Balolo Yaros, in new conversation, my name Bido, Piokelu Yabar, and all the Nana, the Nedumia. Hobino Jamaga, oh, the Kuku Lutanashi Lushin, let in Yagani Balolu Yaron, so in Joke Lu Yabar, no. And as so in Akutima, D. Tim Nego Yagon Javi, business computer, we did class or a Tim Nego Yagon Javi. Every Tim Nema, General Mashi Valle me, post ye, fine ye, Nakushi, Nakutu Yabale me, Niavalashin. Okay, Mia. Okay. Post Magara conversation, but a diga conversation and link me in so in the Diniama post machi bale metama, but typing links or let the diga navy door, double with harapia bar, no? Any mother than another than a bego, do I am wrong so ye? Fine ego, do I am up here bar, fine, so Ralima, click the ten day like bar me, click be. Who are a mimico and Josa Giaromeno? Try Giarometing with Yau Babi. Era has a new machine, I marry, same as Yabane, hoping not, lend your be bad, patient be Luyaras, when patient be Bameno. Ero Alome finds Dego Yau Babi. Fine Ego Yau Babi, so in Jama Arima, finally Nakushe Harashi Bare. Hobino, mouse teachers, Bono, Erali, Hobino, Dima, MOUSETR.EAC, so Rally would be rather lashing. Oh, okay, bye. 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 Okay, Any mentally went up easy to reca dying. A body might see by downloads or rally go driver the lashing. Okay, driver lashing. Having not demand a mental winning a man or a mentally win be the aroma. Downloads or rally go, nay like bar. Eddie downloads or rally, nay like that car be dying. Benny, I go to Aji am less of me. Did he have a la? Okay, it has a in now the sense that I may not have installation low china. Hope you not the alley who download low be done at a installation low be at
디사크린지고ဖြောက်တော့မယ်เนาะဖြောက်ချင်တယ်ဖြောက်ချင်တယ်ဆိုတဲ့အခါကျရင်ဒီ Microsoft Teams Windows ရဲ့အပေါ်ညာဘက်လေးကိုတွားကြည့်လိုက်တဲ့အခါမှာအဲတချို့က profile ပုံလေးတင်ထားရင်တော့ပုံလေးတွေ့ရလိမ့်မယ်မတွေ့ရရင်တော့ကိုယ်နိုင်မဲ့အတူကောက်လေးတွေ့ရပါလိမ့်မယ်ပြီးတော့ရင်ဒီမှာ minus ပုံလေးကိုတွေ့ပါသလားရှင်ဟုတ်ကဲ့ရှင်တွေ့တယ်เนาะโอเคအဲ့ဒီ minus လေးမှာနှိပ်ပြီးတော့ minimize လောက်ချလိုက်ပါမယ်ဟုတ်ပြီเนาะအဲ့လို minimize လောက်ချလိုက်ပြီးသွားတဲ့အခါမှာminimize လောက်ချလိုက်ပြီးသွားတဲ့အခါမှာအဲဘယ်နေရာနေသွားယူခိုင်းရမလဲဆိုရင်ဒါပါမင်းတနန်းများလေးဟို file explorer လေးဖွင့်တယ်မလားမသိပါဘူးရှင်ဘယ်လိုပြောရမလဲတော့မသိဘူးလားအားလုံးကျွန်မရဲ့ desktop ကိုမြင်နေရပါသလားရှင်โอเคมีว่าละရှင် desktop ก็มีเนี่ยแหละเนาะ desktop ก็ไม่มีอ่ะหรออ๋อโอเค desktop นี่แท้แชร์ไปบ่แม้ถ้าซะ desktop ก็มีเนี่ยมั้ยเนาะโอเคโอเคแล้วก็ดาวน์โหลดแชร์ไปทั้วไปหมดล่ะโอเคเนาะดาวน์โหลดบัตตันနှိပ်ပြီးတော့ดาวน์โหลดแชร์ไปทั้วไปဆိုရင် desktop ရဲ့status bar ကိုလမ်းကြည့်လိုက်ပါမယ်ဒီနေရာလေးအခုတွေ့သလားရှင်ဟို window ပုံလေးကြီး stack လို့တွေ့ရလိမ့်မယ် pointer သွားတင်လိုက်လို့ရှင်တွေ့ပါလားအောက်ခြေဘယ်ဘက်ထောင်သားလေးမှာတွေ့ပါတယ်ဟုတ်ကဲ့ဟုတ်ကဲ့တွေ့ပါတယ် okay အဲ့ဒီမှာကလစ်နှိပ်လိုက်မယ်ကလစ်နှိပ်တာတိုင်းဒီလိုမျိုး window တစ်ခု pop up ပြလာတာတွေ့ရပါလိမ့်မယ်နော်ဒီတော့ဘယ်လိုလဲခါကြလို့ရှိရင်ဒီနေရာမှာလေးအမှန်ဘလူးပုံလေးနဲ့လေး type here to search ဆိုတာလေးကိုတွေ့သလားရှင်တွေ့ပါတယ်တွေ့ပါတယ်အစင်ချင်းစီလိုက်မှတ်ထားမယ်နော်အဲ့ဒီမှာဘာလို့ရိုက်ထည့်မလို့ဆိုရင် F I L E file လို့ရိုက်ထည့်လိုက်တာ ਨੇ ဟုတ်ပြီနော်file file လို့ရိုက်ထည့်လိုက်တာ ਨੇ ဟိုးအပေါ်ဆုံးမှာကြည့်ကြည့်ပါအဝါရောင်ဖိုဒါလေးနဲ့လေအဝါရောင်ဖိုဒါ icon လေးနဲ့လေ file explorer ဆိုတာလေးကိုတွေ့ပါသလားရှင်တွေ့ပါတယ်ဟုတ်ကဲ့တွေ့ပါပြီဟုတ်ပြီเนาะဟုတ်ပြီเนาะဆော့ဆော့ download လုပ်ပြီးသွားပြီဆိုတာ ਨੇ desktop ကိုရအောင်ပြန်သွားမယ် minimize လုပ်ချမယ်ဟုတ်ပြီเนาะ minus button လေးတွေကိုနှိပ်ပြီးတော့ minimize လုပ်ချသွားပြီးတော့ desktop ကိုမြင်ရပြီဆိုတာ ਨੇ ကျွန်တော်တို့ဒီ desktop button လေးမှာနှိပ်လိုက်မယ်ပြီးတော့ရင်ဟာဒီ search လေးမှာ file လို့ရိုင်းလိုက်တာနဲ့အပေါ်မှာတွေ့ရလိမ့်မယ် best match ဆိုပြီးတော့ file explorer လေးဆိုတာလေးကိုတွေ့ရပါလိမ့်မယ်အဲ့ခါကျအဲ့ဒီ file explorer လေးမှာ click တစ်ချက်နှိပ်လိုက်ပါဒါဆိုရင် file explorer တစ်ခုပွင့်လာတာတွေ့ရပါလိမ့်မယ်ဟုတ်ပြီနော်တွေ့ရပါလားရှင်တွေ့ရပါရှင်တွေ့ရပါမယ်ဟုတ်ပြီအဲ့ဒီ file explorer တွေကိုရောက်ပြီဆိုရင်ဘယ်ဘက်ထဲကိုကြည့်လိုက်ပါဘယ်ဘက်မှာဟုတ်ပြီနော်ဘယ်ဘက်မှာ quick access ဆိုတဲ့အောက်ဘက်မှာ download ဆိုတာလေးကိုတွေ့ပါသလားရှင်တွေ့ပါတယ်ဟုတ်ကဲ့အဲ့ဒီ download ဆိုတာလေးကို click တစ်ချက်နှိပ်လိုက်ပါရပါရဲ့လားရပါတယ် okay အဲ့ဒီလိုနှိပ်လိုက်တဲ့အခါမှာဟောဒီညာဘက် column ကြီးထဲမှာစောစောတုန်းက mouse tr ဆိုပြီးတော့ download ဆွဲထားတာမဟုတ်လားရှင်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါဆိုရင်တန်းသူများသည် today ဆိုတာရဲ့အောက်ဘက်မှာလေ mouse tr ဆိုတာလေးကိုသွားတွေ့ပါလိမ့်မယ်ဒီလို icon လေးနဲ့ဒီပုံလေးဖြစ်နေရမယ်ဟုတ်ပြီနော် computer လေးနဲ့အဲ့လိုမျိုးပုံလေးဖြစ်နေရမယ်တွေ့ပါသလားရှင်ပြပါရယ်ကဲတွေ့ပါပြီအဲ့ဒါက downloading complete ဖြစ်တယ်ဟေ့ဆိုရင်တော့အဲဒီပုံလေးတွေ့နေရပါလိမ့်မယ်เนาะအဲ့တော့ download လုပ်ပြီးပြီးချင်းဆိုရင်ချက်ချင်း connection မှာမူတည်ပြီးတော့ပေါ့เนาะချက်ချင်းရတာလည်းဖြစ်ကောင်းဖြစ်နိုင်တယ်မရတာလည်းဖြစ်ကောင်းဖြစ်နိုင်တယ်ပေါ့เนาะဒါမှကိုယ်ခဏလေးစောင့်ပေးလိုက်ပါเนาะအဲ့တော့ဒီထဲထဲမှာမတွေ့ဘူးဆိုရင် downloading က successful မဖြစ်သေးတာเนาะအဲ့တော့ successful ဖြစ်တဲ့အထိစောင့်ပြီးတော့မှဒီ download explorer ရဲ့ကိုသွားပြီးတော့ဒီ mouse
MOUSETR ဆိုတာလေးကိုတွေ့တယ်ဆိုပြီးအဲ့ဒီမှာ selection မှတ်ပြီးတော့ double click နှိပ်ချပါမယ် double click နှိပ်ပါမယ်နှိပ်ချပါဘယ်နော် double click နှိပ်လိုက်ပြီး double click double click နှိပ်လိုက်တဲ့အခါမှာ hurry open file ဆိုပြီးတော့ security warning ဆိုပြီးတော့ဒီဟာမျိုးလေးတွေ့လာပါလိမ့်မယ် run ရဲ့ cancel ရဲ့ button နှစ်ခုတွေ့ပါလိမ့်မယ်အဲ့ဒီအထဲထဲက run ဆိုတဲ့ button လေးမှာနှိပ်ပါမယ်ရှင် run ရပါလားရပါတယ် run မှာနှိပ်လိုက်ပြီး run မှာနှိပ်လိုက်တဲ့အခါမှာ do you want to allow this app ဆိုပြီးတော့ဒီပေါ်လာလိမ့်မယ် message အဲ့ခါကျရင် yes လို့ပြောပေးပါမယ် yes ဟုတ်ပြီနော် yes just လို့ပြောလိုက်တာနဲ့ဒီ widget ကလေးတွေ့လာပါလိမ့်မယ်အဲ့ခါကျရင် next first next ဒီမှာလည်းဘာမှမပြောဘူး next second next ဟုတ်ပြီနော် tag next next တော့ချက်နှိပ်ပြီးသွားပြီဆိုရင် install ဆိုခဏလေးစအဲ့တော့ installation successful ဖြစ်သွားပြီဟေ့ဆိုတာနဲ့ finish ဒီထိရပါသလား okay ရပါတယ် okay finish ပါပြီokay finish လာပြီဆိုတာနဲ့ဘာလေးတွေ့ရတော့ဆိုရင် mouse trainer ဆိုတာလေးကိုတွေ့ပါတယ်เนาะ okay ပါ okay အဲ့ဒါဒီ mouse trainer မှာဒီမှာကြည့်ပါ tag ကလေးတွေအများကြီးတွေ့ရပါလိမ့်မယ်အခုဖွင့်ထားတာဒီ intro ပြီးတော့ overview ပြီးတော့ holding ပြီးတော့ usage ပြီးတော့ select ပြီးတော့ training one တွေ့တယ်เนาะဟုတ်တယ်เนาะeducating training to moving စသည်အားဖြင့်ပေါ့ဟုတ်ပြီနော်တွေ့ရပါတယ်ဆိုရင်အခုကျမတို့ဒီဒါရီယာကိုဖတ်ဖို့ရအတွက်ပါပဲဟုတ်ပြီနော်ဘယ်လိုကြရမလဲဆိုတာကိုပြောသွားတာဘာတွေသုံးတယ်ဆိုတာကိုပြောသွားတာ selecting ဘယ်လိုလုပ်မလဲဆိုတာကိုပြောသွားတာဖြစ်တယ်နော်